เจ้าสวยนี่แย่ๆนี่กระคุเจ๋ยเต็มมุ้งอยู่ยาวเจ้ามากูก็ด่าชามมาเลยกระบะปัญญาสุไม่ได้แค่บอกชามมาเลยตะเคบะเฮ้ยนี่ดานี่เนี่ยดูเสร็จอัดเสร็จแล้วก้านก่อนนี่เดี๋ยวกระบะปัญญามาเลยก้านปัญญาขอเด้อเฮ้ยชามมาดิเจ้าตัวอย่าติดว่าลงมาดิตอนนี้อ่ะเล่นบ้างนี่แหละสั่งก้องน่ะก้านปัญญาคนละตาไม่ชาๆป้าๆเต็มแห่ล่ะสมองชามมาชามมาเนี่ยไม่ขอยาวอ่ะ ไม่ต้องรู้เลยยินดีขอรู้อย่างไรดูดีแล้วอย่าเสียมากเสียมากเลยไม่ใช่เสียเลยอ่ะทำไมเสียงนั้นไม่เจ้าอารมณ์ก็เบาๆจังหวะเฮ้ยนี่จ้าเนี่ยนี่ยังไงเนี่ยเสียงอะไรอยู่ที่นี่ที่จะต้องฟังไปได้ยินโอเคป่ะจะฟังไปป่ะเจ้ามาเลยเจ้าตัวยาวแล้วยินดับไปมาสุดโต ผู้เขาเนี่ยที่ชาเนี่ยไม่รู้อะไรเนี่ยน่ะแต่งนี่ตัวเนี่ยชามาเลี้ยงมีอะไรเจ้ามาเต้นสวยน่าอยากจะดูจะมาอันนี้จะมาเลยเจ้าเลี้ยงที่ตาคลีเรียดเนี่ยอย่างนี้ที่มาเลยอุจิเอชามาเลี้ยงเอ็นยูเนียสกันเลยจ้าไปวันตาเลยจ้าตาดีจ้าตาดูผู้จีบเอชิโรยารุยากันเลยดูเด็กบาร์บี้จ้าที่ของก็ ไม่มาคิดอะไรจะไปเสียมาละเอ้าบาดีหลายเจ้าละมีตุ้ยเอาเลยเสียมาลียองเลยยี่เลยอะเสียมาลีอะลียองดูดูมือว่าอุ้ยน่าจะเอาเปล่าตุ้ยไม่รู้เรื่องหรอกเราเอามาถึงหูไหมโอ้ไม่ยากเรื่องละโอ้พ่อมีเนี่ยดิแล้วก็มีนี่ได้ไหมไอ้เนี่ยก็มีนี่ได้ไหมอะอันนี้ไทยแล้วเนี่ยสั้นเลยพ่อเดียวมีอะไรดิไม่รู้ไม่ทราบเลยโชคเลยท่านเนี่ยมีอะโชคดิเสียมาลีอุดรุ่นยืนดีโตเนี่ยคุณได้ยินดูรำยองเลยหูไหมอะ ตายแล้วไหมไม่โตเสียมาลีไม่ยังเอาดาวไปยังมาพี่พี่อะไรพี่รู้เสียใจมันยิ่งใจต้องจะต้องวิจารณ์ลูกศิษย์อันนี้เชื่อใจดูในที่กูมาพ่อเดียวไม่ยังเลยตุ้ยเชื่อใจผมไหมเจ้ามาพิจิตรผมน้ำมาพิจิตรผมพี่ไม่ยังผมไม่ยังไม่ได้เจ้ามาพิจิตรเลยเจ้าใจใจด้วยไม่รู้พี่ว่าสู้จุ๊บยาวอยู่นี่เอ๊ะอันนี้พี่ว่าอันนี้ต้องรู้อะไรไม่ใช่เรื่องจังไปบ้างไม่รู้พี่ว่าเนี่ยมีว่าคุ้มไม่ยังเลยเสียมาลีงาตัว
ုကိုရှာမလို့မရရောက်တော့မေကျောက်ခန်းနဲ့တောင်းပါရေးပါလိကျောက်ကဆန်ကြီးသူကမေးပြရတော့မေခက်တော်တာလည်းမေတ္တာငါမလို့မခက်ပါဘူးမေကျောက်ကဆရာမလေးကိုအဟုတ်ကိုကြိုက်လို့မေကိုတကယ်ပူစားနေရပါမေမေတောင်းမိပါမေနော်ဟိုမေကိုပြောအောင်မေကြည့်လားဟိုဆရာမလေးကလည်းလာရေးကြပါဗျာဒီလူကိုဝေးလေးမျက်နှာလေးကလည်းကပိန်ကိုကြည့်လို့ဟိုကျောက်ကကြောင်းနေတော့တခြားစီလေဟိုဆရာမလေးရဲ့နာမည်ကမဟုတ်တော့ဘူးနေမေတားလေကိုပြိုင်းလာသူ့ပြောနေတယ်ဒီကိစ္စမျိုးကကိုလိုပါတဲ့ကိုကြည့်ပြောလို့မရဘူးတာရဲ့အေးအမေပြောလို့မရအောင်ဆိုတော့ပါပြောချင်တာပြောလုတ်ချန်လို့တော့ဒီကျုပ်လို့မဲမဲကျုပ်ကျုပ်တော်သားထားမှာပညာမတတ်တဲ့ကောင်ဆရာမလေးကကြိုက်ရှင်မှာကြိုက်မှာနော်မေအားမချိုးပါနဲ့ကွယ်မသာဖြစ်ဒီပေါ့အေးမာကျင်တော့ဘယ်သမီးကိုရအောင်နေနေကြလဲဆိုဟောဒီကလေးအမေသားရဲ့တော့ရုပ်မချိုးသေးပါဘူး
မတအမေပြောမယ်ငါသားအလုပ်ကိုကျိုးစားလုပ်ပတ်စံနဲ့အများကြီးရအောင်ရှာအေးအဲ့ပတ်စံနဲ့အများကြီးရလို့ရှင်ပါလို့ရှင်နဲ့မိမောက်အမေပြန်တောင်းပေးမယ်မေတကယ်ပြောရတော့ဘေးပတ်စံကြီးအများကြီးရှိရင်စောက်တော့ရှင်နဲ့မိမောက်မေတောင်းပေးမယ်ဟုတ်လားဟာဟုတ်ပြီအားတို့ကျဘိုးလေးရတယ်မို့ချုပ်ခက်တယ်ပဲဆောက်ရည်ပတ်စံကြီးအများကြီးရအောင်စုပဲအမေတောင်းပေးတော့အေးပါတက်ခုရေသွားချလိုက်ပဲတက်ကြည့်တက်ကြည့်တဲ့မင်းမအောင်မပြောရတဲ့ငါသားဟာမိဘဆရာမကြီးတူဘယ်လိုဖြစ်ရတာပါလဲ။တာပြိုရဆရာမလေးဆိုတော့ဘယ်လိုများလာနေတာလဲ။မတူရှင်နေနေတာ။အင်းအဲ့ဒီအမေကရှင်းနေပြီဆိုတာဒါမျိုးထင်တယ်လေ။မိတာမိတာတာလေ။ရမီရပါလို့ကျခေါ်ခြင်းအကြောင်းကတော့မမက်ကလာတဲ့ဆရာမလေးကိစ္စကိုပြောနေပါလား။ဆရာမလေးကိစ္စမှာကိုယ်ကပြောမှလားတုတ်တူလည်းသိနေတာပဲ။ဟုတ်ပါတော့။ပါချင်းပြောသားလို့သူ့ကိုဒီမှာလုံးသိပြီးပါပြီ။ဟဲ့မောရပြည့်ရမစာပြားမဆက်တော့။အာဘာစာပြားမချက်ပြရလားအဖရ။စာပြင်လို့ရှိရင်ရေးရမယ်ဖတ်တယ်။ရေးရဖတ်တတ်တဲ့အခါကျတော့သွားတော်မင်းကဒေါ်ဦးသားကိုအဖရကပေးလို့ရတာပါပါ။ဟာမင်းတို့အလုပ်ကမနောက်ဘူးကွာ။ကဲအဘကဘယ်နေခံလို့ပါလဲ။ဒီလိုပြောတဲ့ပုံစံပြောနေလို့ဆိုချင်ဒီပေါ်ရေးပြီးမှဟုတ်တော့။ကျုပ်ပြောမယ့်ဆရာမလေးကိစ္စကဆရာမလေးမျိုးကတော့အပြူကြီးတော်မွားလို့ပြောလက်ထဲခံသွားတယ်။အဲ့ကျောင်းရဲ့ဆရာမလေးရဲ့ဝေယဝိသပေါ့ဗျာ။သူတို့သမီးချက်ပေးရမယ်၊အင်းပို့ပေးရမယ်၊အတူတူကြီးတောင်းဆိုတော့ခပ်ပေးရမယ်ကိစ္စကိုတအားသမီးပေါ့။တဲ့အင်းကိုပြောပြောကြတယ်တာဝန်ကြီးကောင်းလို့ဖြစ်တယ်အဲ့ဒါကဘာဆရာမလေးသူ့ကိုတည်းရေခတ်ပြီးဟိုရေဟိုတနခါသေးဟိုရေကဟိုအားလုံးလူတွေမကြည့်အောင်ကျောက်တောင်းကြည့်ပါကြီးလေးကြီးလေးရေကြီးလေးအခုလေးထွေးလာဘာကိစ္စဘာကိစ္စမှမရှိပါဘူးအရင်လေးရဲ့ခေလာလေတော့လည်းသွားမလို့အရင်လေးများဘာမှအောင်မလဲလို့ဝင်လေးရဒါနဲ့ကိုမစ်တာလည်းမတွေ့ပါလားအရင်လေးမတွေ့ဆိုလေညီတို့ကိုမစ်တာမနေ့အစောကြီးဝီလီဝင်းနဲ့ထားပြောထားတော့တယ်မှာအလုပ်ရှိရဲ့ဆိုသွားလေရဲ့ဟင်အခေါမအစောကြီးမထားဘူးပါဘူးဆွဲလိုက်လားအရင်လေးဒါဆိုရင်တော့မျိုးဝတာတဲ့ဆရာမလေးကိုစိတ်ဝင်သွားပြီခုတော့အလုပ်ကိုဖိလို့ပတ်သားလို့ရှိရမနေဘူးဟဲ့ကိုမစ်တာငွေတွေသူ့ပြီးဘာလို့လဲရေးလို့ခုလည်းငွေရသိလားအဲ့ဆရာမလေးကလေအကြီးလို့သွားတောင်းခိုင်းတယ်ဟဲ့သွားတောင်းခိုင်းတယ်ဒီကတော့ဟာကြီးကောင်ကြီးကတော့တိုက်ရင်ဆောက်နေတာဟုတ်လားကျောင်းကြီးမမိတာရှိကိုဟိုကနေ့ကရမ်းကြုံနေရှင်ပြေးလို့ရမှာနော်တမီးလေးဟုတ်ကြောက်ကြည်လေးဆင်းလာတော့နော်ဒီခွေးလာဒီဘက်ကဟာဆဲရပါဘာအော်ခေါ်နေခွေးလာငါ့ဘာကြီးဆက်နေအော်ခေါ်နေရလဲအရင်ကမင်းတို့ဓလိစိတ်ပုံခိုင်းလိုက်လို့ဟာခွေးလာလေလေတဲ့သွားရဲနဲ့လမ်းစုံကနေယူလာတာတော်ပဲဟာဒါသားတယ်လေဟုတ်ကဲ့ဝတ်စားဝင်ဟာမလီကျုပ်စားပြီးပါပြီတော့ကြာမာလေးတို့အလုပ်ဒီအများကြီးလို့အဆန်ကြီးအများကြီးဆိုတော်တော်စားနေမှာပေါ့နော်ဟုတ်ကဲ့ငါသကားပါစကားလဲဟာဘာနာမလဲဘာလို့စဉ်းစားပြောတာဒီမှာကိုမြစ်တာရှင်အကြောင်းနေမပြီးမှတ်နေလားရှင်အကြောင်းနေထေးလာကုန်လုံးပြီဗောဘောကြောင့်လဲဟုတ်လားဒီမှာထွက်ရငါမှဘာအကြောင်းမှမရှိဘူးနော်နေအေးမရှိဖျားမရှိငါ့ကိုလာပြောမနေမတူရမယ်လားခမင်းလေးတို့တော့ဝါအောင်ဆက်စားလိုက်ပါဦးရှင်ဝါအောင်ဆက်စားလိုက်ပါအောင်နော်ဒီမှာကိုမြစ်တာခွေးလာပြောမဲ့ဇာတ်ကမှာအရင်လေးရှိတယ်အခြားလေးရှိတယ်ဟဲ့ရကိုမြစ်တာအယူခံနေတဲ့အကြောင်းပြောမဲ့လို့ရှင်ပြောမလို့ဘာပါကြီးရလို့လဲဘယ်ရင်ဒီကတော့သေအောင်မယ်တည့်တည့်ကြည့်ပါလား
你我家妈哩，都拍在在苗。哦，咋啦？咋啦？没得，那个阿妹又不要鱼哩。哦，没呀，刚才那那是鱼呢，在在眉毛倒没没的，那让阿叔留点面子的，我有面子住的，我家妈留的给家里啦，那你的麻烦。你阿哩，侬没留那得多啊？你老家姑的三个人好几个老友，你我家妈哩啊？在欧美阿弟，在欧美弟弟，悄悄的身上多少毛黑？可以了。你咬哎呦不叫呢？夏玛丽咬我摘摘没摘摘，那夏玛丽摘来的那些咬我是比上你有吧？上上这样上，这样嘛你有犀利人，我比碰见路然后没听，你得等你有摘有没阿弟弟喂的喂的。咋了？我孤独不哈？孤独的吧，老不你吧呢？等下等下，身上什么没带耶？这老家老嘛是也没嘛的嘛，你夏玛丽要的没嘛没把不嘿，好的也吹来了没嘛话的多没嘛话的，你把吹了。你那个小妹妈的呢？小妈不都那么不丢啊？哎，我那个小妈我没在，小妈妈，小妈呗。你你来，有你来，说的了去呢？你要啥都在那里嘞。家头有病，真弄的那那避开嘛，你要啥讲嘛嘿？对了，我那个小妈我去哪里在哪里？小妈做的，哎哎，要干的我最近都搞不定的，哎哎，要干的比较阿婆阿高一点，年年年的，喏。你妈你最近那鸟飞，那我还要管呢。我们下午跑步的话超级了没这些都扣不住来啊我问你啊啪啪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 这妈的还真干了，老爷。啊，没把握，没把握，那啊，你看什么？哦，这没打我，过来一来多少东西？哦，咱们到那里，咱们直接不拉到门里，直接不拉那边。哦，这个话，咱们交代交代呀。哦，
ကျတော့ပြောရအောင်သိချင်ပါလားဆရာမဟုတ်တော့စိတ်ဆိုးတာပါကွန်ပျူတာရယ်သူကွန်ပျူတာမဟုတ်တော့ကျွန်တော်လာပို့ရပါဟုတ်ပါတယ်ဆရာမဟိုမနေ့ကလေဒွေးလေးတင်လို့အင်ကဆံမလေးပြီးတော့လို့ပို့ရအောင်ကျွန်တော်ရှားတော့လေအဲ့ဒါနဲ့ဆံမလေးတောက်စီကျွန်တော်တော်တော်ကိုညစ်ပြီးဆံမလေးပြီးဟိုလာပို့ပေးတာလားကိုယ်ရင်ညစ်ကိုယ်ရင်လာပို့ရာဆိုတော့အားနာဖို့တော့ကောင်းနေပြီကွန်ပျူတာရယ်ဟိုမဟုတ်တော့ဒုက္ခမရှာပါနဲ့ဟာဗျာဆရာမလေဟိုမေတ္တာကိုလေအဲ့လိုဒုက္ခမရှာပါနဲ့လို့နောက်ကိုလာဖို့ပါနဲ့အဲ့လိုမပြောပါနဲ့ဆရာမရဲ့ဟိုမေတ္တာလို့တောဆူတောင်းလာရလေဆေးနာပြုစင်ပါလေဆရာမရဲ့ဆရာမလေမေတ္တာကိုဒုက္ခမဟုတ်ဘူးဆရာမဒုက္ခဒုက္ခဆရာဟိုနောက်ဆိုရင်လေဟိုမေတ္တာတိုင်းလေကျွန်တော်တို့လာဖို့ပြင်မယ်နော်ဟာမဟုတ်တာပဲကိုမေတ္တာရဲ့မလုပ်ပါနဲ့ဟာဗျာဆရာမလေဘယ်နဲ့မလုပ်ပါနဲ့လေဟိုကျွန်တော်တို့ရွာမှာလေဆရာမတို့လိုမျိုးမှလို့လေဟိုတောင်းပြီးလို့အဲမင်းတို့တို့ဥပထင်းလို့ဆိုတာရတာမဟုတ်ဘူးဆရာမရဲ့ဟိုလေဖေးကျန်ဆိုလေဆရာမဖေးမနေ့တိုက်ဖေးတောက်နိုင်ပါလေဟိုအဲ့တောက်ဆယ်ဆိုလေဒီဘွားတို့ပဲရှိတာဟဲ့ဘွားတို့ကလေဟိုမြစ်တာရဲ့ဂျင်းကစေနာပြည့်နေလေဆရာမရဲ့စေနာပြည့်နေကိုမြစ်တာရဲ့စေတနာကိုတမှုထားပါလေကိုမြစ်တာရဲ့ဟိုဒီလိုလုပ်ပါလားကိုမြစ်တာနေရငါတို့လာဖို့ရှင်တယ်ဆိုရင်တော့ငါတို့ကိုကြည့်ရမနော်ဟောဗျာအဲ့တော့ပူစုတာဆရာမလေးတိချင်ပါဆရာမလေးတိချင်ပါဟိုမြစ်တာလေးဆရာမလေးကပတ်သက်အောင်ပြီးပြရှင်တယ်ဗျာဟိုဟိုမြစ်တာလေးဆရာမတို့လေးဟိုမနေ့တိုင်းတော့လာဖို့ဆိုရင်တော့ဆရာနော်ဆရာမလေးကျွန်တော်တို့ဆရာကိုကျွန်တော်ပြောမှာတော့ဆရာနော်တကယ်ခလေးဆိုကြီးကြားရတယ်ဒီနေ့ဒီစီမားရှိလို့ဖြစ်မှာပေါ့ကတော့ငါတို့တပ်ဖို့ဆရာမလေးနဲ့တွေ့ကြရတာ။ဟာတွေ့ရပါ့မေ။ဟာဆရာမလေးချိုးချက်ကလို့မေ။ကောင်းကိုပိုးရတယ်လေ။ဟိုမှာမေတောက်တဲ့လေဒီလောက်ဆုံးတောက်လိုက်မေလေးမို့အားမပြေဘူးမေ။ဒါကြောင့်လေစုံမြေလုံးကြီးဆရာမလေးမင်းတော့ငုံတော့ဘူး။ငါတားတယ်ဓာကြီးပါပါ။ဟာကိုချင်းဒရင်ချင်းနော်နဲ့။ဗာဆရာမလေးကြိုက်နေလား။ဟာမေလေးတောက်ရိုက်လို့ပြောနေရပေါ့ဘူးမေ။ဟုတ်ဆရာမလေးရေဟိုဟိုတချင်းရလို့လေဟုတ်ဆေးရကြီးလေရင်းနေဘေးရကြီးလေရင်းနေဟုတ်နောက်ကကြီးလေရင်းနေဟိုဘလိုပဲကြီးလေရင်းနေတူရေဆိုအဲ့ဒီရှင်လို့ဆရာမလေးရရဲခေါ်လာတော့ခွေးနေရမောမေရအဟုတ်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 ဒါရေကောင်းကောင်းနေမှာဟဲ့အကျော်ရဲ့အတွက်ကသပေးတော့တကယ်ပဲမေမေမေဟိုတုတ်ဆိုးတွေကိုဆံမလေးကြောက်ဆက်ပြောဦးမယ်တော့မေနော်ဒီပြောမှာဟာခုနကတော့မဖြစ်နေသေးဘူးဟာဒီကြည့်ပါဦးမေဟာမေဟိုဆံမလေးကလေသားလည်းသူ့ဝေးလို့မင်းအန်ဒီရလေးကြီးရတယ်ကလေဟိုတန်တန်လေးဆိုလေစီးလို့ရကောကောင်းကောင်းအဲလက်ခံလေးဆိုလေတန်းအောင်ကြမ်းနေရပဲဒီလိုမျိုးကြိုးကဒီလိုမျိုးဆိုလေတောက်ကြီးချက်လို့တောက်အောင်နေရတယ်အခါရဲတိတိဟိုဒီဒီလေးဒီရဲတိတိကအဲ့ကြောင့်လေတော့ကျွေးနေတာဗျာကျွေးနေတာဟင်းဆိုင်လေးစားလေတော့ဆရာမလေးကိုကျွေးနော်ဆရာမလေးကစားကိုဟိုကြီးကြည့်လားဟာမင်းလေးလေဖုန်းလေးတော့ပြောမလို့စုပ်ပြီးဆရာမလေးကတော့ပြန်လုံးပြန်ယူလာဟိုစောင်းစိန်လို့တော့ပြန်လာဗျာနှမျိုးလိုက်တာမီးဆရာမလေးလည်းတော့ကြီးလို့ဝမွာဘူးဗျာသိလားမသားရမေးကြီးကျတော့ဝမ်းသာပါလေစုပ်ပြီးကျွေးတာဝမ်းသာမို့ဗျာအစ်ကောဒါလေးသူစစ်တောင်းတော့အဲ့ဒါနဲ့ပြူရချိုးဟုတ်တယ်ဟုတ်တယ်ဒါလေးကြောက်ကြတယ်ရောဒါလေးကလည
你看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 
你要不要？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 你要不要
နှစ်ပတ်ရှိကြတယ်နော်အဲဟုတ်ပါတယ်အဲ့တော့ကျမလည်းပြန်ပြီးတော့သေးသေးတုံ့ပြန်နေနေလေဒီမှာရှင်းတယ်ဒီနေ့ထဲလည်းနေတယ်ရောက်ဟာဒါတော့ကျုပ်တို့ဟုတ်လားဆရာမဟုတ်တယ်လေတုံ့ပြန်တာဘာလဲပြန်နေနေလေလို့လားဒီမှာတုံ့ပြန်တာကျမပေးရဲ့လက်ဆောင်ရှင်းနေမယ်ဆိုရင်တော့ဒီနေ့ကစပြီးတော့ဘာလို့လာဖို့ဆရာမလိုတော့နော်ဟာအဲ့ဒီမကြီးပါဘူးဆရာမဟိုကျုပ်မလေးရင်းနိုင်နေစွမ်းလည်းမရှိပါဘူးဗျာဆရာမဟိုကျုပ်ကျေးဇူးနဲ့တင်ပါတယ်ဒါနဲ့ဆရာမဆရာမကိုလေသူတခုတော့ပြောပြရစီဗျာဘာပြောနေလဲကိုမြတ်တားပြောလေဟုတ်ကျုပ်လေဆရာမကိုပြောမယ်ပြောမယ်နဲ့မပြောဖြစ်ခဲ့နှုတ်ကလည်းမင်းဟိုတော့ဟိုကျုပ်ပြောလိုက်လို့ရှင်လေဆရာမစိတ်ဆိုးတော့မှာဘူးလေကြောက်တယ်ဗျာအခုတော့ဒီကံနဲ့ကြာတင်ဖြစ်နေပြီဆိုတော့ဟိုကျုပ်ရင်းစိတ်ကြီးပြောမယ်ဗျာဘာပြောရဲ့ကိုမြတ်တားဒါကရေစိုးတင်ပြီးပြောမယ်ဆိုတော့ဘာစကားလဲလေတော့ဟုတ်ဆက်ပါရေကျုပ်ပြောမယ့်စကားကိုဆက်ပါလေစိုးအောင်တော့ဆက်ပါဟိုကျုပ်ဆက်ပါလေကိုဘလောက်ခင်နေဆိုတာဆက်ပါလေသိပါတယ်နော်သိပါတယ်ကိုမြတ်တားရေကြားရစီကပြောဟုတ်ဆက်ပါလေဒီနေ့ကစပြီးပင်းချောင်းမှာရေသွားမချိုးတော့နဲ့လာဆက်ပါလေဒီဆိုးဖို့အတွက်ကိုကျုပ်ပင်းချောင်းကနေခန်းပေးမယ်ဆင်းနေပါလေလုံးဝနေပါလေဆက်ပါလေပင်းချောင်းမှာဆက်ပါလေရေသွားချင်းအန်နေရင်လည်းများတယ်ဟိုနောက်ပြီးနေဘူးထဲမှာချိုးရတာအေးရောဆရာမလေးချိုးဖို့ကြီးကိုချုပ်နေနေလာပြီးထမ်းပေးမယ်ဗျာနော်ကျမတော့ငရေမသေးတာနဲ့ကိုမြတ်တားရယ်ကျမဒီကိစ္စကိုညမှတော်မတူနိုင်ဘူးဟာဗျာဆရာမအဲ့ကိစ္စကိုသဘောတူနေအောင်ချိုးသားပါဗျာတို့ကတော့သဘောတူတယ်မတူတယ်နားမလည်ဘူးဗျာမနေ့ကဆက်ပြီးချုပ်ရေးထမ်းပေးမယ်ချုပ်ထမ်းပေးရည်ကိုဆရာမချိုးဖို့ချိုးရမယ်ခက်ခါပါလေရှင်ကဲချိုးခိုင်းပါတော့မင်းလေချုပ်သွားမယ်ဗျာဟောဆရာဟိုဆရာမချုပ်ဖို့လက်ဆောင်ပေးရကျေးဇူးပဲတော့ဆရာမချိုးသွားမယ်ထဲလို့မမမုတ်တုံကြာခေးလာပူခိုင်းလိုက်။အော်ဒုက္ခစားလို့ခင်းလိုက်ရင်ဒုက္ခမဟုတ်ပါမမမုတ်တုံပါလေ။ခေးလာတဲ့အိမ်ကြီးမမမုတ်တုံနဲ့ဧည့်တယ်လေ။မမလည်းဧည့်တယ်မဟုတ်တော့ပါခေးလာရင်အင်ဂျင်ဖြစ်နေပါလေ။ဆမမမခေးလာလို့ရမှာဆင်မလို့ရတာသိကျက်နေလား။မပြတ်ပါဘူးခေးလာရင်။မမဒီရောမပြောပါဘူး။ဟောခေးလာမမမင်းပြတ်ရှိတယ်။ခေးလာမမပြရမယ်နော်။ဒါမှလည်းမမရဲ့ခေးလာပြတာဆိုအကုန်လုံးပြောပြမယ်မမ။ဒီလိုထွက်လာရဲ့မမကွန်ပျူတာတောင်းသိကြလို့ဟုတ်ကွန်ပျူတာဘာကြည့်လို့လဲရင်မမထွက်ကြည့်ရမဟုတ်ပါဘူးထွက်လာရဲ့ကွန်ပျူတာမမအတွက်နေတိုင်းနွားလို့နေတာပို့တယ်ပြီးတော့မမချိုးဖို့ဆိုပြီးရှည်လည်းနေတိုင်းခက်ပြီးအဲ့ဟာအဲ့ဒီတောင်းထွက်လာကောင်းကောင်းသိတာမမဟုတ်မမကွန်ပျူတာတမျိုးမထင်နဲ့နော်ကွန်ပျူတာကလေအရန်စိတ်တဘောသားဖြစ်စီပြီးတော့တရားရေးအရန်ယူတာလားမမရေမမတက်ဖို့နားလို့ပို့ပေးတာတို့မမရေချိုးဖို့ရေထမ်းပေးတာတို့ကအဲ့ဒီအကြောင်းကိုသူ့လောက်ကောင်းကောင်းသိတာပေါ့မမရေဆက်ဆက်မအောင်ထွေးလိုက်ဟိုကွန်ပျူတာကလေထွေးလာလို့ယာရဲမှာရှိတဲ့မိန်းကလေးတွေအပြင်ထွေးလာအပောင်းဝင်ပေါ့ဒါမိန်းကလေးကမှသူစိတ်ဝင်စားတာမဟုတ်ဘူးမမရေဟိုမမဟိုသာညီညီသူကဘာပြောလဲထွေးလာကွန်ပျူတာမမဟုတ်ဟုတ်တယ်မမရေကွန်ပျူတာမမကိုသိမလို့ဖြစ်တာ
阿爸叫妈妈照顾暖炉、锅炉、炉，别他的了，留给你了不？爸爸，爸爸去了，怎么叫你了？这天我过年的哈，对着那些帮的都要帮妈妈的，母女俩的母亲太劳累了，一边的我们是老久帮你的对吧？去了，只有来了谁来帮了？你站的安对安来了吗？今天我们表帮你妈妈的，妈妈在过年的时候，最近的时候，天哪表家了吧？这天我。去那古米岛，他才在你那地方。去哪里？去那去的路上没听。去那江苏地方妈妈的。古米岛那去那，妈妈真有你妈走路。妈妈，我路拉新家了吧？去那干什么？哦，他那妈妈，你找你去那那叫人路，古米岛没地方走呢喏。我在土地，去那我找不到地牛。ตะเกียงมาเลยด้วยมีเพียงกะลาลุล่ะได้กูมิตรไอ้กองบ่นี่แหละบ่ล่ะเอ๊ะนี่บ่เหรอนี่บ่นี่บ่เออแล้วนี่จะมาว่าที่บ่มายืนได้เนี่ยอ๋อล้ําเต็มไปแล้วกูอัจฉิงน้อยจะมายောက်ล่ะได้สุบิกูตะเกียงมาเลยเอ๊ะบ่ใช่มาเลยอ่ะนี่ไม่ตัวมาซุนุล่ะกูมิตรเอ๊ะแต่ก็อย่าไม่รู้มูนี่สุเลยอีซี้ก็จะมาว่าเราไม่ต้องเสียบาเลย ชูรู้อย่างนี้ที่มาฉันดีเนี่ยสาบีเยทั้นไปเสียเลยไม่รู้งาหนูลาปุ๊เสียเลยไม่รู้ก็ไม่จําได้ฉันจะไม่เอานานาเสียไม่รู้หรอกว้าฉันบ่ฉันบ่รู้เรื่องอะไรกันเลยฉันมาบ่รู้สิรู้เลยจําไม่รู้ฉันจําไม่ต้องมาด้วยบ่แม่นรู้มีอยู่เลยล่ะฉันก็เปล่าจําไม่ฉันก็เปล่าจําบ่อะเป็นไม่สิหรอกล่ะ ตะคอเอาคอมาเลยดูเบี้ยเปียวมั้ยชื่ออะไรตะรอนาเลยดูเจ้าสามารถจะพาไปซื้อมาบ่คงเอาเสียมาเฮ้เจ้าพาไปซื้อมาบ่คงเอาเปียทีมาพี่ซื้อคอเอาเปียมาบ่พี่สิจม่าเหรอสิจม่าบ่มาตะเก้โหเสดนาตัดตัดเนี่ยกูนี่เลยโหลขึ้นมาจ้ะอะคือเหรออจ้อนโหลโหลเหนียวเยลาขึ้นมาตองบ่แม่นตีเหรอ ไอ้เจ้าสิคนเราอย่างนี้เราทำไม่เอาเสียมาเลยเราก็หนีมาตบหัวเสียยะเจ้าสิเจ้าเสียมาเลยจิตลุ่นลุ่นยิ่งทำไปนอนหลับปุ๊บอาดีลาเสียมาเลยเจ้าก็พิวเสียมาเอาเสียมาเลยยืนยืนยืนเดียวกันอาพิวเดียวก็ไม่เชื่อหูสวยอุบลีก็สิรู้ละเปล่าฉันจะมาบ้ามาเสียใจเป็นเรื่องอะไรฉันไม่สกัดอย่างนี้เลี้ยงกูเนี่ยฉันเนี่ยน่ามันยืนยืนกูทำบ้า เสียมาจบเสียมาไม่ดีเลยดิฉันเนี่ยทำไม่ได้เลยเสียมาทำไม่ได้เลยเสียมาเสียมาอาหาดิสิบุเรจงเลี้ยงยืนเลยงานลงยืนเสียมาสิลาพูดไปเลยเสียท้าก็มาเที่ยงเลยยืนยืนตั้งสิบุเรจงยืนเที่ยงไปเลย
ဒီလောက်ဒီကကပြီးစင်နာတောင်းတဲ့ကောင်ဆဲမမလို့မရပါတာမောက်တုတ်ရဲ့ကဗျာသူဆဲမမလို့ထားရမှာလေဗျာပြောစမ်းပါဦးဗျာဒီကဒီအောင်မြင်လို့ဒီဆုံးဖြစ်နာပဲဒီမှာစင်လူသားမျိုးလေဒီမှာတပတ်တော့မှမချစ်ဘူးလို့ပြင်မှတ်ထားတာဆဲမဆဲမဆဲချူရင်နှုတ်လို့ရတယ်ကားချူရင်နှုတ်လို့မရဘူးသူဆဲမသိပါတယ်ဗျာဟာကျုပ်ကတော့ကျုပ်ကိုဆရာဖတ်ချစ်လောက်ကျုပ်ကိုသနာလောက်ကျုပ်ကြိုးစားပါမယ်ကျုပ်ကိုပြန်ချစ်တာမရှိကြတော့ဒါဆရာဖတ်သိနေဆရာမကိုပဲပါဆရာမသုံးချက်ပေါ့ဒီမှာရှင်ယူနေလို့ဒီစကားတွေပြောနေတာရှင်ဒီတစ်သက်မပြောနဲ့နောက်တစ်သက်လည်းမချစ်ဘူးမချစ်ဘူးမချစ်ဘူးအစ်ကြီးကစကားပြောတာပါလိမ့်မယ်ဆရာမကျုပ်ရဲ့မေတ္တာရှင်မေတ္တာမဟုတ်သိလာတယ်ကျမစုပ်ကိုတရားပြီးချက်လာပါပါ။ကျုပ်ကတော့လေ။ညမရဲ့အချစ်ကိုသိရတဲ့ညောနေတယ်။ညမပြန်ချစ်တာမချစ်တာတော့လား။ဘယ်လိုကူးဆိုကြမို့။ဆရာလေး။ကျောင်းဆရာလက်ပတ်ကလေးက။လူဆိုတာပတ်ဝန်းကျင်နဲ့နေတာဖြစ်။ဒါကကျမတောင်းဆရာမ။ရှင်ကျမကိုနည်းနည်းပပတော့ငင်းရဖို့ကောင်းပါလေ။ကျောင်းဆရာမကိုငင်းညာလို့ဆရာမလိုအပ်တာတွေကိုအစအစရအချက်ခုကြီးကြီးလုပ်ပေးတာပေါ့ဆရာမ။ဒီမှာဆရာမဆရာမအခုလုံးလုံးနေတာဆရာမတို့ပြုမှာမဟုတ်ဘူးကြ။တုတ်တော့တော့လေးပါ။တုတ်တော့ဟာဆရာမဘသူမှမကြည့်ရင်ကြအောင်။ကျောင်းဆရာမလိုအပ်တာကိုအစအစရဝိုင်းကူလုပ်ပေးလို့ကျောင်းကဝိုင်းပြီးတော့တရားပြီးကျေးဇူးတင်နေကြပြီလေကွာ။ဘာလဲဒီဖြစ်ချင်း။နောက်ဆိုရင်တော့ကျမပြောတာကိုလိုက်နာပါ။ကျောင်းကမှတောင်းမှန်ပါလေ။ကျန်သွားပါတော့။တောင်းပါပြပါ။ကျုပ်ဆရာမအမေကိုနာခံမှမလား။တာရဲဆရာမကိုကျုပ်တခုပြောခဲ့တယ်။ကျုပ်ခုလိုပြစ်ခဲ့ရတယ်။ကျုပ်ဘဝကိုကျုပ်မကျေနပ်ဘူးဗျာ။ကျုပ်ဝမ်းနေတယ်၊ဆက်လက်ဆက်။ကျုပ်တောင်းမှပြပါ။ပြောရင်မဟုတ်ပေတာကျုပ်ပါမအောင်မပြောချင်ပါကျုပ်ကဟာသိုးဟာတဲ့အမေရာနောက်ဆရာမလေးပါတော့လိုက်ကျုပ်ကအမေရာအမေအမေဒီတော့သိနေတယ်အမေသိတာဖတ်သားရဲ့အမေသိတာဘူးယူလီယာအမေငါပြောရှင်းရှင်းနေတတ်တယ်အခုကတမိုင်းနဲ့တူနေတယ်ဆရာမလေးအင်းကပြောဒီလုံးချာပြီးဆက်ထားတယ်အေးမပြန်တာပါပဲရှိတယ်။ဒါနဲ့ရှိတယ်။ဒါအဖေပြောတယ်။ပြမသားကိုဘာပြောလိုက်လဲ။ပြောလေ။ဟုတ်တယ်အမေ။ပြမလေးကကျုပ်ကိုတွေ့လို့။လာစရာလည်းမလိုတော့ဘူး။ပါမလည်းပို့စရာမလိုတော့ဘူး။ကျုပ်ကိုတင်လဲလိုက်။ကျုပ်ချက်တယ်အမေကသူဝမ်းလဲနေတယ်။ကျုပ်ကဆိုးပါတယ်အမေက။သူကရဲကိုအကြည့်တင်လို့တယ်အမေ။ဟုတ်ပါတယ်။ဒီနေ့ပါပြီးဖြစ်လာလို့မဟုတ်ဘူး။အမေကြီးပြည့်ပြည့်ပြီးသားပါ။ဒီနေ့ကတောင်းဟာပြည့်ပြည့်သားဖြစ်သေးတယ်။ငါရမချင်မိသားစုမအေးချမ်းပါဘူး။အဲ့ဒီအချစ်ကြောင့်ဒီကနေဆဲကြီးဆဲဘာလို့ဖြစ်ဖြစ်ဖြစ်လာတာလဲ။ဒါကဘာလို့ဒီလိုလဲဖြစ်နေ။အခုလိုဖြစ်ရတာ။ဒီနေ့ဒါဒါအဲ့ရင်ဒါဖြစ်ကြောင်းဒီဒါမှနားမနေဘူးဆို။အမေတည်ရတာအမေတည်ရအမေသူ့ကိုဆရာမလေးစကားပြန်ပြောသူ့ဘလို့လို့ပါလဲအမေသူ့ကိုပြောစမ်းပါဦးသူ့ကိုပြောစမ်းပါဦးဗျာဒီမှာ
တနေ့ကြာလို့ရှင်ဆရာမလေးရဲ့တားရဲ့မြင်တာဘောင်းသားနဲ့ဆက်မှာပါတယ်ဟုတ်ကဲ့အဲ့ဒါအဲ့ဒီလူကြီးကတော့မစားလိုက်ဘူးတော့မစားဘူးပဲစားလို့လည်းရှားမှာမဟုတ်ဘူးသူကဆရာမလေးရဲ့စကားပြန်မလို့မရှင်းသူဘာမှမစောင်းလုံလည်းပါမှမလို့ဘူးမေမေအဲ့ဒါနဲ့ပဲကိုပြန်ယူသွားပါမယ်ပြန်ယူသွားပါဒီစားရအဲ့လိုလို့ရှိနေအနေသွားမယ်စားလိကျမရေကိုဆိုင်တော့တာခံလည်းမကဲခံလည်းမချင်းနဲ့မင်းရဲ့လရာကြီးအစာနေမလို့ဘူးဘူးကြီးကျွန်တော်ဆက်ဖို့ဘူးလားလေကွာကျွန်တော်ကျမတော့ကွာငါမထောက်ဆက်ပါဘူးအတော့မှမှာမဟုတ်ပါဘူးကွာငါမင်းကိုကြည့်ရင်စိတ်မချမ်းသာလွန်းလို့ပါကွာဟုတ်မင်းကိုကိုကိုဒီလောက်တော့မမြင်နေတဲ့ဘူးတကယ်ကြီးငါအကြောင်းနဲ့ငါရှိပါသေးတော့ကွာအဲ့ကြောင့်လည်းမပြောပါနဲ့တော့ရောက်ရည်ရောက်ကြမဟုတ်တာကွာယောက်ျားဆိုတာငုံမိသေးတိုင်းစက်နိုင်ချာရအောင်တဲ့ငါအခုမင်းကိုဘာကူညီပေးရမလဲတဲ့ဟုတ်ကူညီလည်းမလိုပါဘူးကွာမင်းကူညီလို့လည်းရမှာမဟုတ်ကွာဘယ်သူမှလည်းကူညီလို့ရမှာမဟုတ်ဘူးတိုင်းကရှင်ရှင်ကောက်ကူညီလို့ရမှာကွာငါအခုဖြစ်နေတာစိတ်ကိစ္စကွာအစ်စ်ကိစ္စလူရလဲကွာအစ်စ်ကိစ္စလောက်ကသောမေရွာရဲမင်းဘလူကိုကြိုက်လေဟဲ့ခွေးလာကြမ်းမုံခွက်တော်ကလမမင်းကြိုက်တော့ပြောငါပြောပြီးမှငါတာဝန်ကြီးရဲမင်းဘလူပြောပြငါရွာရဲမင်းလေးဘသူကိုမှမကြိုက်ဘူးငါကြိုက်တာငါတို့ရွာကိုသာလာပြင်းနေပြမလေးမှုတ်ပြမလေးမှုတ်တော့ငါ့ကိုသိရက်ဆက်တာငါ့ကိုကျေးဇူးဆက်တဲ့သူနင်းထုတ်အဲ့ဒါအဲ့ဒါပဲနော်ကတော့ဗရင်သမီးကိုသွားကြရင်ဒီလိုပဲပြောကြမှာပဲကွာမင်းကိုနဲ့ကွာတန်ရတန်ရရှင်းသားတာမှာကွာမင်းရတယ်ကြောက်မင်းပြောတာအားလုံးမှန်ပါတယ်ကွာသမီးစကားကိုတိုက်ခံပြောပါဦးတိုင်းမဲ့ကွာသူ့ဆရာမလေးကငါ့ကိုမဟုတ်သွားပြီကွာမဟုတ်သွားပြီဟမ်ဟေးဟဲ့ဆရာမလေးကမင်းကိုမုန်းသွားပြီဆိုတော့ဘယ်တော့မှချစ်လိုက်လို့လဲကျေးဒီမမောင်ရိုင်းကခံတာပါလေကွာအခုမြေကွာချစ်တော့မချစ်ရသေးဘူးအခုမုန်းတော့တော့ငါဘလူခံစားပါလေငါရင်မှာဘလူခံစားမယ်မပြောစမ်းပါဘူးကံကောင်းရပြောစမ်းပါဘူးမိဒါမိဒါမင်းရလေနေမြင့်လေအယူရင်လေကွာဟမ်အဲ့တော့ဒီလိုလို့ကွာဒီလိုတော့ပါခွေးလာတော့ဘူးလို့တော့စားတဲ့ဆောင်ရေးကြမ်းပါလေးကိုသွားပေးခိုင်းဖြစ်ပါမလားကွာခွေးလာတော့တစ်ဖက်သက်ကြိုက်နေတာကွာတော်ပြီကဆရာမလေးကိုဘလူကြီးရမှာလေငါမှစာမမရေးတတ်တာဟိုဟိုတော်ပြီကကြီးစားလဲထားပြရမို့ကွာဖြစ်မှာမဖြစ်ပါဘူးကွာရေးရလဲကွာအဲ့ဒါလေမင်းနဲ့မဆိုင်ဘူးအဲ့ဒါလေအားလုံးငါကူနေတယ်နော်မင်းရင်ထဲမှာကြီးရဟာတွေဘာများအကုန်ရေးရလိုက်ဘောကွာမင်းရလဲဟုတ်ရေးရလဲသူ့အမတို့ဟုတ်ပြီပါဆက်ကြည့်တော့ကဲကဲပြန်ပြန်တော့ဘယ်ကြမင်းတို့ကမူလိုက်လာပြီးတော့ว่าเพลเลยมึงเนี่ยล่ะว่าเมฆไอ้ตาพี่รอง่าอ๋อนินลุโดดอ่ะง่าอ๋อเซมิก็โดดได้อูยเซมิก็เจอกว่าว่าเซมิมาเปียกๆวันนี้มาเป็นเซมิโดดตัวเออเจอด้วยเลยได้เจอတော်ကြီးကြီးဟုတ်ကဲ့ပြရမှာပါဟုတ်အခုလာကိစ္စကအခုလာကိစ္စကဟောရရရဆရာမရှင်အကူကြီးတောင်းနေလို့လေဟင်ဘာကူကြီးပြရမယ်ဟိုစမတက်နိုင်လားဆိုတော့အကုန်လုံးကူကြီးပြမယ်လေပြောပါဆရာမ
အကြီးပြောမှာအကြီးရဘာမှခက်မနေနဲ့အကြီးကပြောတယ်နဲ့မှုနေနေကျမပြောဟိုအကြီးငွေတို့တို့လားပြောလေဘယ်လိုလဲဟောက်ပေါက်ဆရာမလေးရဲ့အကြီးပြောမှာပြောလို့ကျမတော့အကြီးပြောတာရောနားမလဲတော့ဒီလိုပါဆရာမရင်ဆရာမနဲ့အကြီးကအခုမှလက်ဖူးတို့ဒီတက်ဘူးရယ်ဆိုတော့ဆရာမကိုပြောမယ်ကိစ္စအကြီးလေးကဝင်နေနေတယ်ဒီလိုအော်အကြီးလေးရယ်ကျမရက်စရက်မျိုးလို့ဖြစ်နေပါပြီအကြီးလေးပြောချင်တာပုံမှန်နေပြောနော်ဟုတ်ကဲ့ပါဆရာမကြီးကပုံမှန်နေပြောဆိုလို့ပြောပါမယ်အကြီးလေးသူ့ကြောကျောင်းဝင်အစားတီးလိမ့်မယ်ကျင်းသူအားလေအကြီးလေးကိုတစ်သက်မှတိတ်ကောက်ဒုက္ခပေးနေအကြီးလေးအကြီးလေးသူရောဒီလေမိလေးသိစင်းနေရပါဆရာမလေးရေအကြီးသူဆရာဘူးလေအကြီးယောက်ျားပြောရလားသူဆိုအကြီးလေးယောက်ျားမဟုတ်ပါဘူးအကြီးလေးကကိုမိတာကိုပြောတာပါသူကအကြီးလေးဘာဖြစ်တယ်ဆိုတာမသိပါနဲ့သူကြောင့်အကြီးလေးစိတ်ထောင်းကိုကြည့်ဖြစ်ပြီးအရာတွေပုံမှန်လေးရတော့မယ်ဆရာမရေခင်းအောင်ထွေးလိုက်မြစ်တာအကြီးလေးစိတ်ဆင်းရဲအောင်ဘာလဲများလုပ်နေလို့အကြီးကရင်ခင်းဆိုတော့အကြီးလေးဆက်ပြောလိုက်နော်ခင်းလာပြောဖို့မကောင်းတော့ဘူးဆရာမအကြီးလေးဆက်ပြောတည်လားအကြီးရေဆရာမပုံမှန်နေနေပြောပြပါဆရာမမိတာအကြောင်းပြောရမယ်ဆိုရှင်အကြီးကိုစဉ်းစားပါနဲ့အကြောင်းရင်းတော့ဆရာမနဲ့ပတ်သက်နေလို့ပါရှင်ဆရာမနဲ့ဘယ်လိုပတ်သက်နေလို့လဲအကြောင်းရင်းတော့ဒီလိုပါဆရာမလေးရယ်ဆရာမလေးကအိမ်မှာသူရှိလာဆန်းပြနေတာဆရာမလေးကဒီအိမ်ကိုလည်းနောင်လာကြမလို့ဘာမှလည်းပူးစရာမလိုဘာလုပ်ပေးရလဲမလိုဘူးလို့ပြောလိုက်တယ်နေရစားတယ်သူသူရောလည်းပြန်မလာတော့အိမ်မှာလည်းပြန်မအိပ်ဘူးဘာမှလည်းမစားတော့ဘူးဆရာမလေးဆန်းတော့လည်းမအိပ်ဘူးသူသွားနေနေအဲ့တော့ဆရာမလေးသူ့ကိုနားလည်းအောင်ပြောပြလို့ရှိရင်သူစိတ်ကြောင်းပြန်လာမှာပါဆရာမလေးအဲ့တော့ဆရာမလေးအကြီးလေးကိုတနာလို့ရှိရင်ဆရာမလေးဆရာမလေးကိုကြီးပြောတော့ဆရာမလေးအကြီးကျမဆက်စုရယ်လို့မထင်နဲ့နော်အကြီးသားမြစ်တာကိုသူ့ဖေသွားမခေါ်လာမြစ်တာမှာအဖေမရှိတော့ပါဘူးဆရာမလေးရဲ့မြစ်တာအခါလေသားတော့တော့မြစ်တာကိုရောအကြီးလေးကိုရောရွာကိုရောသူ့ဖေဆမကြီးပြစ်သွားခဲ့အခုချိန်ထိတေသလားရှင်သလားတော့မသိရပါဘူးအကြီးလေးကိုတားမီးပေါ့ကရှင်သားဆရာကောင်းပါလေဆရာမလေးဟုတ်တယ်ဆရာမရေမိတာအကြီးလေးကိုတိတ်ချစ်တာသူ့အမေကိုလည်းလုံမလုံစေချင်ဘူးလေသူပဲလုံကျွေးမယ်အခုနေမိတာတခုချာတခုခုဖြစ်သွားရဲ့ကဲထွေးနာရောအကြီးလေးရောစိတ်မကောင်းဖြစ်မနေကြနဲ့တော့မိတာကိုကျမကိုယ်တိုင်သွားပြောပေးမယ်နော်ဟုတ်ပြီဆရာမလေးရေဟုတ်လားကအခုကအကြီးလေးရင်နေမှာလေအေးရတော့လေဒီဆရာမလေးကြီးလေးကိုပြန်ဝင်ကြည့်ပါအောင်နော်ဆရာမထွေးလိုက်လေပြန်မယ်နော်ဘာကြီးလေးတွေ့ရတယ်နော်တနာเสียကောင်းလိုက်တာကိုမြတ်တာ
ဆရာမဆရာမကျုပ်ကျုပ်ကျုပ်ဟုတ်တယ်ကိုမိတာရှင်လာရဟာကျုပ်ရှင်ကိုလာဆရာမကျုပ်ကိုမကြည့်ဘဲအနေနဲ့ထပ်ပြီးတော့ပြန်တွေ့အောင်မလို့လားဆရာမရေဟုတ်တယ်ပြန်တွေ့ဖို့လာကိုမိတာရွာရဲ့အိမ်ကိုမပြန်နိုင်တာကြီးဆုံးဟုတ်တယ်ဆရာမကျုပ်စိတ်ကြီးကြီးနဲ့ရွာကိုမပြန်တာတော်တော်ကြာပြန်နေနေစမ်းပါကျုပ်အိမ်ကိုပြန်တာကိုဆရာမဘယ်လိုလုပ်ပြီးသိလဲကိုမိတာအမေဒေါ်ငိမ့်မိတ်စမောက်လာပြောတော့ဟာကျုပ်ဘယ်ဟာဆရာမလေးအိမ်ကိုလာပြောတယ်ဟုတ်လားဟုတ်တယ်ကိုမြတ်တာရှင့်မေကအရင်တနာစရာကောင်းတယ်ရှင့်ကလည်းတိတ်တန့်ရောစင်ကြည့်တာရှင့်ခုလိုဖြစ်နေတာတွေခံစားနေရတာတွေကိုမကြည့်ရလွန်းလို့တဲ့စမောက်မျက်ရည်ဆက်လက်နဲ့လာပြောသွားတယ်ရှင့်အိမ်မပြန်သူပေးလိုက်မယ်နော်ကိုမြတ်တာရှင့်ခုချက်ချင်းအိမ်ပြန်ပါစိတ်ညစ်စရာတွေကိုလည်းဖျောက်လိုက်တော့မြတ်တာစိတ်ညစ်တာတွေဖျောက်လိုက်ရမှာဟုတ်လားဆရာမဟုတ်တယ်ကိုမြတ်တာမမဖန်အားစာပြီးတော့မုတ်တုံကြီးကိုနေတိုင်းရေထမ်းဖို့ပေးရမယ်။နောက်လို့လည်းလာဖို့ပေးရမယ်။ကိုမြတ်တော်မုတ်တုံပြောခဲ့မိတာရဲ့အားလုံးဟာမုတ်တုံရဲ့အမှားပါ။ကိုမြတ်တော်မုတ်တုံတောင်းပန်ပါလေ။ဟာတောင်းပန်ပါဆရာမလေးမဟုတ်ဘူးဗျ။ကျုပ်ကျုပ်ကျုပ်ကတောင်းပန်ပါဆရာမလေးရဲ့။ဟိုဆရာမလေးကျုပ်ကိုခုလိုစကားလာပြောတော့ဝယ်ဗျာ။ကျုပ်အတိုင်းမသိဝမ်းသာနေပါပြီဆရာမလေးရဲ့။ကျုပ်အတိုင်းမသိဝမ်းသာနေပါပြီ။ဆရာမလေးโอ้ชามาลีมิตรเอาอมงรออูบ่เนาะมันต้องกุมิตรอมงมาอูถ้าแม้กุมิตรตะคุเปียวมั้ยตะคุบ่กล้าอูชามาลีแม้อายเปียวแม้อายเปียวทีนี้อ่ะซาบีมุฑตองอ่ะกุมิตรอูอกูอีเตียวโลขึ้นมั้ยกุมิตรมุฑตองโหหนมาลีอิงเตียวโลฉิถูกล่ะตะชาบาใส่มามวยอ่ะเนาะอ๋อจ้ะโอ้ชามาลีโจตะคู่รอเปียวเหมยเปียโหจุ๊กเลยโหดีเป็ดเนี่ยยောက်ได้ดีดิเป็ดเม้งลีโกมาฉิแล้วไม่ฉิแค่ใส่แล้วหมวยซาแค่โหโหชามาลีโหเลยมิตรตาตุยแล้วตุยย่อเลยโหมิตรตาเนี่ยสิดิบลูผิดตัวมาไม่ดีอูเปียพอกแลกันดิโหไอ้เหรอเปียโหโหมิตรตาลีชามาลีโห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 ผิดเลยเปียဟိုဆရာမလေးဟာလေဟိုမြစ်တာဟိုလေဟိုခိုးလို့ခိုးလို့ချစ်တဲ့ကြီးကြဟိုမြစ်တာစောင့်နေပဲလောဆရာမလေးကိုမြစ်တာလေမောက်တုံပြောပြီးပြီလေကိုမြစ်တာအကိုရင်တယောက်လို့ချစ်မင်းဒီထက်ပိုပြီးခိုးလို့လို့ဒီလိုလိုဆန်းဆန်းလေးပြမောက်တုံလည်းမချစ်တတ်ဘူးဟာဒါထားလိုက်ပါကိုမြစ်တာအေးအိမ်မှာကိုမြစ်တာအမီစောင့်နေတယ်မောက်တုံမပြန်အောင်နော်ဆရာမလေးကပြန်ဆိုတော့လေဟောရမြစ်တာဆိုရင်ကောလေပြန်လာဖို့ဆရာမလေးဟိုဆရာမလေးတဲ့သူရှင်တို့ကြီးပြန်မှာဆိုတော့ပေါ်တော့ပြောသေးတယ်ကမ္ဘာကမ္ဘာဘယ်ပြန်အဆပြီးတော့မိတာလေးကျမအိမ်ကိုရေလဲထပ်ပေးမယ်လို့လဲပို့ပေးမယ်တစ်ခါခါလဲတွေ့နေတယ်နော်ကျမအဲ့ကိုမိတာလေးခဏဆိုကြည့်ကြရမလားနော်ပေါ့မယ်တုံးသူစာရေးလိုက်ပါဘူးဒီရရလွမ်းလဲတန်တာတယ်ကွာဒါဆိုရင်ဒီနဲ့တော်နေကိုလက်ထချင်ကြီးဆရာမလို့ကိုလည်းစွန့်လို့လိုက်ပါဘူးကို့အတွက်နှောက်ရဖြစ်နေကိုရောက်လိုက်လာခဲ့မယ်နော်ဒါပါပဲနင်းနင်းဒီချင်တူဆရာမရှောက်နေသူဟုတ်တယ်ကိုမမေဘယ်လိုရှောက်မှာလဲအညာဒေသအကျဉ်းနဲ့တခုခုကိုပေါ့ဒါဆိုရင်ตัวนี้กูเนี่ยจะทักกูดูได้ป่ะคุณคุณมื้อนี้ตองนี่ตามีอยู่10นิด10มุดูเลยติไม่เสียงวยเป็ดทอดปั่นแก่ดิดีอยู่เหมือนโดดีชုံถิ่นแก่ปีนี้เว้ยส่งเนี่ยสั่นเนี่ยสั่นป่ะสิพี่บ่าเนี่ยแหละตะบ้าถูกทาอ่ะคือว่าคุณมื้อนี้จะจองเนี่ยตองเปี้ยไม่ถั่วไหนตองติดสาดได้ป่ะกว่าคุณมื้อนี้ติดชื่ออะไรกูรู้สึกအဝင်ရတယ်လေကိုမင်းမင်းမကကြည့်မှတ်ပါလေဒါပေမဲ့တုံကြံချစ်လောင်လို့ဆောင်းမှာပေါ့ကိုမင်းမင်းကိုအားကိုးရတော့တဲ့အကူရင်းတယောက်လိုပဲတုံကချစ်နိုင်တာ
ချစ်သူတယောက်လို့တော့တုံးမချစ်နိုင်ဘူးမချစ်ဘူးလေအောင်မှာသဘောစောင့်လိုက်ပါလားပေါ့ဒါတော့ကိုမင်းမင်းဘက်ကရှားယူလို့မှုတစ်ခုရဲ့ကိုကြည့်ပြီးပြောတာပေါ့တုံးဘက်ကလည်းနင်းနေပါပါပြန်ကြည့်ပါဦးတလုံးစိတ်ဆင်းရဲရမယ့်အိမ်တော်ရင်းမျိုးတုံးလက်တက်မခံနိုင်ဘူးကိုမင်းမင်းဒါကြောင့်ကိုမင်းမင်းကိုပြန်ချစ်လာနိုင်အောင်လို့တုံ့ကြိုးစားရစီပါ။ဒါကတော့ကိုမင်းမင်းရဲ့ချစ်ရတဲ့သူဆိုတော့စောင့်ရတော့မှာပေါ့။ဒါနဲ့တော့ကို့တုံကလေးကိုပေးရမယ်လို့။ဘာလို့လဲကိုမင်းမင်း။တုံအလုပ်ဝင်နေတော့ကိုမင်းမင်းလက်ထက်ချင်နဲ့နေကြရင်တုံခွင့်ပြုရမယ်လို့။ပြေးပါလေ။ตงรีไปบ่าเฮ้ตงจูโรยะชิเตตาหมะนี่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 ตะโกกาวตะมาไม่อยู่ว้าวมือเจ้ทับปั่นท้าเลยမိဘရဲ့သဘောတူထားရင်းဆိုပြီးတော့ပိုင်စိုးပိုင်ရင်းနဲ့အထက်စီးရရှင်းထားလိုက်တာများကိုမြတ်တာဘုရားစေတနာကိုအရှင်းခံတယ်လို့အမေအိုကြီးကိုလှုပ်ကြွေးနေတယ်လို့ဟုတ်အမေနဲ့ကတခြားစီပဲမမေကပတ်စံထမ်းပါတယ်ဆိုပြီးဘာအလုံးမလုပ်ပဲလူပေါ်ထနေတယ်လို့မိဘပစ္စည်းနဲ့လက်မထောင်ဒီမှာဒီမှာအမေရတော့ဘာလဲကြည့်တော့မယ်မေကြည့်တော့မယ်မေကဒီမှာမေတော့တုတ်တုတ်ဆရာမလေးနဲ့နေရတော့မယ်မေနေရတော့မယ်ဒီမှာမေကအများကြီးပဲဟာလဲဆွေးကြည့်ရတယ်နော်မာတာလေးဒီနေ့ဆန္ဒတင်ပြမှာပါမေမေဟိုဆရာမလေးနဲ့နေရဖို့လေကျောက်နောက်ထပ်လေးဒီတစ်ခါမှလည်းဘယ်လိုပဲထပ်စုအောင်ပါလဲမေကျောက်တော့မအောင်မေကျောက်တော့မအောင်ဗျာကျောက်ကိုဆရာမလေးကိုတော့ဆွေးနိုင်ရအောင်ဆရာမလေးကမချစ်နိုင်ဘူးဆိုရင်ဒါတော့တော့ပါဘူးအင်းလေးကူလာပါလို့များပါပါအမေအာကျုံမေးရတဲ့ပြောပါမောင်မေကဘာပါလဲကဘာလဲဟာအမေရလေလေတော့ဆရာမလေးရဲ့နှီးစက်ဖို့တဲ့ဒီငွေတွေကိုဒီဘိုင်းရဲ့ပြောဘလောက်ကျတာစူးအောင်ပါလဲလို့ပြောနေတာအမေကဟာဟာတိုင်းဒီမဲ့သားတိုင်းနောက်ထပ်လေဟိုဒီပောက်ခိုင်းနေမှုကြီးအပြည့်အောင်စုပြေးသွားလို့ရှင်သားလေးရဲ့လူရင်ဆန္ဒလည်းပြေးပြီမိတကယ်ပြောတာတော့တကယ်ဒီငွေတွေကိုဒီပါးကြီးတွေပြည့်အောင်စုရင်ကျုပ်ရဲ့လူရင်ဆန္ဒလေးအားလုံးပြည့်မယ်ဟုတ်လားအေးပြည့်စေပါဟာဟုတ်ပြီမိကျုပ်ငွေတွေရောဒီငွေတွေရောပါးကြီးတွေပြည့်အောင်စုဒါမှကျုပ်ရဲ့လူရင်ဆန္ဒလည်းပြည့်မယ်အမေတို့လည်းတော့လုံချွေးနိုင်မယ်ဟောလာမငါသားငါတော့ငါပါရင်တော့ကြားရရတော့မင်းမင်းမီတော့တူရင်ကိုကိုရောက်ခဲ့သေးတယ်။တော့မုံဆိုတဲ့ဖာကြီးကတုံချောင်းမရှင်သေးဘူး။တောင်းပါလို့ဆိုလို့ကိုမင်းမင်းလိုက်လာတာ။တော့
အသားတွေမဲသားတွေတကွာဒီလက်သူကြားတယ်ကုန်းနဲ့ရေလက်ရောက်မှတော့ဒီလောက်တော့ရှိမှာပေါ့ဟောမင်းရောနေတာကိုယ့်ရောက်ခမအကျမ်းမကြီးကတော့ဘောင်တော်ကြီးပဲတုံကြီးကိုမင်းဘက်ကလည်းတာဝန်ကြီးဟာဟိုးတုံရဲ့လိုအပ်တဲ့စေဝါမှန်တယ်များအားလုံးပြည့်စုံပါကိုမင်းတည်ထားပေးရည်ကဲပါကုန်းနဲ့ဘာခမဖြစ်မတော်သေးအသားကြီးပြောမိစမ်းပါလေကဲလာအိမ်သွားမယ်ကျမလေးကကြောင်ပြန်လာပြီ။ဒါတွေလည်းပါလာတာပေါ့။ဟုတ်တယ်ကွန်မတာ။ခုမှရောက်တာ။ကျမလေး။ဟိုကျမလေးချုပ်နဲ့သူအားလုံးဆက်ပြီးသွားပြီ။ဟိုကျမလေးချုပ်ကိုပါခိုင်းနေတယ်ရှင်း။ရှင်းပြီတော့ပါ။ဟုတ်လူ။ဟိုကောင်းပါလေ။သူ့ဝက်ဆိုင်တွေပါ။အဲတွားယူသားများ။သူကချုပ်ကိုပြောတာ။ဟုတ်တယ်မင်းကိုပြောနေရတယ်။ဟိုသူ့နဲ့ဘာမှမဆိုင်ဘူး။အိမ်မှာတော်မုံရှိရဲ့ဓမ္မုံခါ။ကျမအိမ်မှာတော်မုံမရှိဘူး။တော်မုံညာနေစားတယ်နှင်းသွားစား။ကျမကျမချုပ်ကိုတောက်ပြေးလိုက်ပါမယ်။ထိုင်တော့ဘူးထိုင်ဝင်ယူသွားဟာဘုခင်ရဆောင်းဟားလိုက်ကြာကြာကျောင်းကခင်ဗျားကိုစေနာနဲ့ကူညီရကျောင်းကရက်သမားထိုင်တော့ဒီဝင်နေစေကျဘာလို့မှမပါလို့ပါဟာမင်းတော့တော့မှဒီဝင်နေစေရတော့တန်မိုးကြည့်တာကွာကျန်ကောက်ယူသွားရလောလာပြီးတော့ခင်ဗျားလောလာပြီးတော့ကျောင်းကဆံမားတဲ့အဲ့လိုခင်ဗျားကိုစီးနေခင်ဗျားတော့ဆိုကြိတ်ဆိုင်နေတာကြာပြီမင်းကောင်းဟင်တော့ကသူဘဝလာအိသားဘဝဖြစ်နေကြလောလာနဲ့လူပဲလောလာနဲ့လူပဲခင်ဗျားတော့ခင်ဗျားကျုပ်စီးခဲနေတဲ့ကလောလာပြီးတော့ကောင်းတာမောင်မောင်မိုင်းကိုလှုပ်လို့တော့ကတော်တော်လူပေါင်းသွားတဲ့ကောင်လားဘာလို့လဲဘာလို့လဲဘာလို့လဲဆက်နေတော့ပါလားကောင်းလေးပြန်ဆက်မပြန်မရောခင်ဗျာခင်ဗျာအဲ့ဒီအဲ့ဒီလူနေမှာပေါ့ဗျာကျုပ်ခင်ဗျာကိုအဲ့ချေတရားအနေနဲ့ရောဆရာမလေးနဲ့ကျွန်တော်သိခတ်လိုက်ဆရာမတုတ်သွားပါဗျာကောင်းမင်းသူကမြစ်တာအကြောင်းမသိသေးလို့ပါသူကလူရောလူကောင်းပြောက်ပါဘာလို့ရောလူကောင်းလဲတွေ့ရသေးတာပေါ့ကွာတွေ့ကြသေးတာကိုညိုတာဟောမင်းတို့ကွာငါတို့ဒီတော့အပြက်ပြီးနေတယ်ကောကျမလေးနဲ့တာပြီးသေးတယ်ကွာတော့ဆိုဖားလိုက်တော့မင်းလည်းပြီးသွားနေကွာဒီကောင်နဲ့ကျမလေးကဘာတော့မှမသိဘူးကွာမြေရကျေရတော့ရောင်ကြရယူယူခြင်းမမြောင်မြောင်ဘေးကွာဟာမြောင်မြောင်ဘေးပါဒီကွာကောင်ကတော့မရှိနေမှပဲကွာငါအဲ့တိုင်းပြောသားမှလည်းကွာကျမလေးဒီကောင်အမျိုးတော်လို့ကျမလေးကြီးလားလဲနေမှာပေါ့ကွာဟာအဲ့မျိုးမဘင်းလာမောင်မရအများကြီးကမင်းဟာအားရကတော့ငုံရောကွာဟာဟမ်ဘွားဘွားရာရာရာမောင်ကြီးကကွာမင်းမင်းမင်းရန်ကြကွာငါနောက်ပါဒီကောင်အပြတ်ကြီးပဲဟမ်မေတ္တာလေးဘာမှမလုပ်နဲ့ဆရာမလေးနဲ့နာစီတည်းရယ်ကွာဆရာဆရာမလေးကငါတို့တမျိုးတမျိုးနေသွားတယ်ဘယ်ဘာမှမလုပ်နဲ့ဘာဘာကမီးချင်းကြည့်တာထိုင်ရင်မတော့တော့လည်းပြောသေးတယ်အခုဒီမှာလာပြီးထိုင်မော့နေပါလားဒါကျောက်လို့လေကျောက်လို့ကျောက်ကထားတဲ့တင်ရိုက်ချက်နဲ့ထိုင်ရောက်တယ်ဒါပေမဲ့ထိုင်တော့တဲ့ကောင်ကိုကဲထားပါတော့ဘာထားပါလဲမင်းလည်းငါသိချင်းနဲ့ရှိကဲကြားတဲ့သူကဘာမှသိချင်းနဲ့မရှိရှိတယ်ကွာရှိတယ်ထောက်တယ်မင်းတိုင်းရစ်ထားမိတယ်မောင်းလို့လာဖို့လေအဲ့ဒါသာသဘောလေဟောသာလားဆရာမလေးကကျောက်ချစ်သူပဲကျောက်ချစ်သူကျောက်ချစ်သူကကျောက်ဘာလဲလို့ပြောလို့ခင်ဗျားနဲ့နေသားကြီးခင်ဗျားအခုတရားသမားပါဘူးဒါလည်းလားဟုတ်တယ်ဟုတ်တယ်ကျွန်တော်တကယ်ရင်ကြီးတော်ပြောတာမှန်တယ်နော်သူ့ကျေသူ့အတွက်သူ့အလိုလို့ပဲအဲမင်းကပါဟဲ့ကောင်မင်းကပိတ်ထားလားငါတို့ကစားလုံးဝဝင်မကြုံနဲ့မင်းနဲ့ဘာမှမဆိုင်ဘူးအေးကျော်ရယ်ကျော်ရမယ်ဒီကောင်နဲ့ကျုံနဲ့ငယ်ငယ်လေးရကျုပ်ကပကုံးဖဲ့ပြီးတော့ဘာလုပ်လဲနော်တိတ်ပါရဲလားဟဲ့ဒီစီနော်ဟဲ့လူ
เจ้าก็เจ้าเสียมาเดียวเจ้าเสร็จเนี่ยดันดูทารีชิ้นนี้อะไรดูจ้ะเอ๊ะตายไม่เสียมาเดียวเจ้าก็ตู้โกยเดียวหรือตบท่าเนี่ยตายไม่ใช่กว่าแม่กูยึดทั้งปีเสียเลยไม่รู้ต้องให้กูตัวเสียเลยไม่รู้ฮะเฮ้ยแม่เนี่ยบาดเลยลูกไม่รู้เป็นสิ่งไหนตีกระดาษมีเนี่ยปากมาไม่ใส่รู้ตายไม่ได้ตีบาดอยู่ด่าใครก็เสียเราเจ้าก็ชี้ชี้ดูเรื่องคนอื่นค่ะก็ไม่เอาปากตัวเนี่ยหัวใจเนี่ย ก็เรียกมาใส่ไปใส่รูดีมากกว่าอยู่ได้ใช่เนี่ยกว่าใช่เนี่ยใช่เนี่ยมิโนมาตีดาวตีออกห้าเจ้าเดียวเนี่ยตรงทางงานเนี่ยซีซั่นมาเลยดูที่นี่เจ้าเป็นงานเนี่ยเล็กทำไมต้นดีหรอกอะไรมิโนเยอะแยะมากฮะฮะเสียมาเรียกเขมรเนี่ยไปจ้างอินเดียแค่ตัวมาฮะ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 
你那谁那高五花，谁那高五花？快快走！我来把你抓。别挂！别挂！明天来接你路，我老弄地路啊，别带！你怎么挂？我明明带你妈呀！不知道放假在哪个？我明明过年早不拍的表的收回来呀！我明明呢？我明明没这样呢？啊？我明明没这样，好了。好姐。过年早拜神还是要放的呢，这给我油大清水面路。哦。等我过路去要拿来包里。妈，过年呢，这卡片要家里就是要表了，但我还没有表你啊。听得懂？过去就表过，这卡片我到里，这卡片家里表过，拿来包里，你旁边来呢？你要过啊？不要把这个过年呢，对吗？这妈好哥哥都听人的去，啊，听人的乖乖别别对的去，这妈还长辈阿妈表示好，说的奶奶哦。都对的不懂耶，都对的不。过年最少他来比较细腻一点，哥哥在他家里面这个，哪里个的没有没完有，哪不都有完嘛了都，不能有完嘛的，有完嘛哦。哦，这样子嘛没用是吧？好的，没有啥没用，哥哥在他家里面，这老亏爷的背你嘛了，哪不都用了呀嘛的，有干嘛哦？哦，没啊，你就是还没有表达明白。妈妈，你姑爷们没把老师抛下你们去了，他干嘛弄哑巴？你妈妈，你关于咱新罗姑娘们再学不来了，留在这些，这我们卖给你。他说的对呀嘞，明天俺给烧，牛家买去了，俺包呗。挂挂挂，这个鱼竿真挂了的高，啊，你把妈来买了。牛羊的事，你没有说的，你要自己看他来，怎么当面见了他们？我们家怎么没做女人生意嘛啦？现在的脚步嘛，非常漂亮，是吧？都进来办来的。现在的脚步都咱们都人山人海了。我们家。这样的啥？我们家没做，做出来。做不得漂亮了，我们就往现在的人。就是，就是要把那个牛他们在吃饱了，牛他们在吃饱，这办法他不能，这办法就让要把那个，只能把那个嘛的，要把那个不下卖的，就是我们没有往边哈，哎呀，我要把那个用嘛边用嘛边喏。我们在吃鸡的早，没懂用嘛的，没懂吃鸡的吃早，我们在对吃鸡拿汤喏。不要忘记吧，不要忘，这我拿手里干的。过年咱没懂吃的了，没懂啊嘞，过年咱吃饱了。他也没过年咱耶，过年咱没懂耶，吃过也平安嘞，没懂也不老了。过年咱没要买喏。爹，爸爸，爸爸做娘的了，这我自己来做娘的呀。闺女家头发大红了，你总结不下来了。闺女家那别的那撇开的，你没说啊？你娃的腿大，
ချမ်းသာတယ်မို့တော့မသားမိဘူးစေနစ်စေမို့လူတွေတင်းရှိအောင်မိစိထောက်ပံ့ခဲ့ရဲ့ကိုမြတ်တာအခုချိန်ထိလည်းသူ့ရဲ့လောင်းရဲ့အောက်ကမို့တော့မလွတ်သေးဘူးထားချမ်းလို့သူ့ရဲ့မိပါရရမို့တော့ငွေနဲ့ရှင်ပြီးတော့ဘက်ထပ်ဖို့သေးတယ်အမေလည်းအမတန်လို့နာလျှော့ပြီခေါင်းငိတ်လိုက်ရတဲ့ကိုမြစ်ကမို့တော့သားမရသူ့ရဲ့ထောင်ချောက်ထဲကိုရှုပ်ချင်းမှမရောက်ခဲ့ရတယ်အမကြောင့်လေခုလိုမျိုးဆေးဆက်တဲ့အဖြစ်ကိုဖြစ်ခဲ့ရတာပေါ့ကိုမြတ်ဆိုင်မတော်ဖြစ်ပါနဲ့ကျန်းကျွင်းနှုတ်လို့ရတယ်နှုတ်ကျွင်းနှုတ်လို့မရဘူးလေဒါကြောင့်မလို့မင်းကိုမချစ်ဖ ೇನೆ မင်းတို့လက်ထက်ရတော့မယ်ကိုမြတ်တော်ဘယ်ချက်ပဲစစ်တဲ့ကောင်းဝဲကြကျုပ်သဘောပေါက်ပါလေဆရာမလေးကျုပ်သဘောပေါက်ပါလေဒီမှာဆရာမလေးကျုပ်ကတော့လေဆရာမလေးပဲဘွားပဲရောက်နေရောက်နေဆရာမလေးကိုကျုပ်ကချစ်နေမှာပဲရှင်မရဲ့ကိုမြတ်တိုင်းရှင်မမြတ်တိုင်းမှာနောက်ကျခဲ့တဲ့ကိုမြတ်တာအတွက်ဘုရားဆုံးတောင်းပါဘူးဒီမှာလာတဲ့ပင်ကြောင့်လည်းကြာကိုမြတ်တိုင်းမြတ်တာတရားတွေဘုရားပြင်းနေမှာသင်္ခါမမေကိုမြတ်တာဟုတ်တယ်အစ်စ်တေဒီလိုမေတောင်းပိလို့ရှိမဟုတ်တော့မဟုတ်ဘူးတော်တော့ဆရာမလေးရေတော်တော့ဗျာသူ့ကိုစွန့်ပြုတ်သွားတယ်တော့သူ့အိမ်ကြောင်တွေကိုမချားချင်တော့ဗျာမချားချင်တော့အဲ့နဲ့ပြီးတော့မအိုးသုံးနေတာပဲမြစ်ဒီကတိုင်းမလုပ်ဘူးရှင်မြစ်တာမြစ်တာဘယ်လိုခံစားနေရလဲဆိုတော့ထွေးလောက်တိပါတယ်တော့မြို့ထွေးလောက်ပြောခဲ့ပြီးသားပဲကိုနဲ့တန်ရတန်အောင်မှန်းပါလို့ဆိုရလေအခုတော့ငင်ခံစားနေရပြီမဟုတ်လားထွေးလောက်ဒါဆင်းနေနေရတယ်ထင်နေရတမောက်ဟာငါပါတာငါတယောက်ထင်းအေးအေးဆေးဆေးနေကျွန်တော်ဒီမှာလာနေတာว้าวมันต้องขึ้นมาเนี่ยฮะนี่ก็ต้องมันมาเลยฮะก็ต้องมันมาอ่านี่คันร้านเนี่ยเราไม่จี้ได้ป่าวฮะอืองานนี่แหละเลยด้วยไล่ลูกสิดิดิโลคันร้านเสร็จเนี่ยมาหมดหรองานนี่ล่ะจะไปเลยด้วยไล่กันเนาะอืออีตะนี่ตะนี่ซีนี่ซีนี่ต้องหมดแกอ่ะจ๋าไปก่อนเลยนี่มาถุยล่ะเป็นเสกู้เลยนี่ง่าบ่าอีลาเปล่าเนี่ยล่ะนี่ก็ญีมาลีเตี่ยวเลยผิดขึ้นล่ะซ้องๆแค่အဲ့ဒါနင်းအတိဆုံးပါဟာဒီစေရင်ဝင်မစိုးစားနဲ့တော့ထွေးလိုက်ရင်လည်းမရှိလာများခံစားနေရတာကြီးမိမတန်နဲ့မျိုးခွင့်ပြောတယ်ဟုတ်ငါလေးငါလေးကိုချစ်တယ်ငါလေးမမီရဲ့တောင်းကိုတုံးခုပြီးလှမ်းတယ်လို့မင်းအခုလိုခံစားနေရမင်းခံစားနေရတာကြီးငါမကြည့်ရဘူးဟာငါဘူးနဲ့ငါရှိပါပြီတော့ခေလာတယ်เออเมย์เบียวซุโลเบงาไม่มีแต่ป้าโอต้องหุบีล้างจินโลโอ้งาเฉยๆจ่าเลยอยู่เว้ยงาตัวนี้บ้ามาเซมไปกองผิดนี่เสียไม่รู้แม่ถุยล่ะงาไดเนงากะชิบาซิโลเออถุยล่ะนี่แล้วเปลี่ยนเนาะหาเปลี่ยนเนาะถุยล่ะนี่ก็เปลืองนี่ดิเปลี่ยนเนาะโลเปลี่ยนมาแล้วโซนี่มาจนเราเป็ดเสร็จแล้วอ่ะนี่จนเราเป็ดเสร็จเฮ้ยจนเราไม่น่าอยู่ลิด่าเนี่ยทิ้งไปไหนก็ก่อนอันนี้ตะเมียอ่ะดิโอ้ตอดาสุบลุเบกะเจนเอาแห่ยันต่วยเลยดิเจนเอาไอ้มาเตียหนิรู้สิไอ้ตอดาสุบลุเบกะเจนเอาตัดลุเตียช้าละตันจี้ไปโลดาบ่กวยดิแกงกะสุรุสิมาผิดกู
မမီးမင်းနဲ့တမီးကိုအများဆုံးလက်ထပ်ပေးမှာပဲဖြစ်တော့မယ်ပြီးတော့တမီးကိုဒီနေပြီးလို့ရှိရင်ဒီဆီယာမအလုပ်ကတခါလေးထွက်ခိုင်းမှဖြစ်တော့မှာအစ်တော်သိကြတာကိုအန်ဒီယာဒီမို့လို့ရှိရင်လေအိုက်တော်ကတုတ်လို့ရအေးမှာမဟုတ်ဘူးအန်ဒီယာအန်ဒီကျွန်တော်တမီးလက်ထပ်ချင်တယ်အန်ဒီယာစိတ်ချပါကွယ်စိတ်ချပါဒီကိစ္စအန်ဒီတောင်ကိုထားဒါကြောင့်တမီးကိုဒီလိုသွားမယ်ဆိုတဲ့ကွာအမသေးချာမှားလိုက်တာဒီတော့လည်းအရောင်းလို့မှနဲ့လို့အရောင်းလို့အခုဖြစ်တာပေါ့ဟုတ်တယ်အန်ဒီဒီတော့ကကျွန်တော်လိုသာပတ်စံရှိတော်လောက်ကလုံးရောင်းစားမဲ့ကောင်းမရအခုလိုမွန်းနေတာတော့မှအော်မမီးမီးဒီတော့ကကြောင့်ကိုပြောနေပါလေမမီးမီးနဲ့ဒီတော့ကနေကဘလို့ရှိရှိရှင်းလို့မရပါဘူးနော်မမီးမီးရဲ့ကျေးဇူးပါအန်ဒီကိုပါမိပေါ်မှာဆက်လို့မကုန်ပါဘူးအမီလီယာအန်တီရဲ့စကားကိုဘယ်တော့မှမပေးရှားပါဘူးမမီမီ။ဟဲ့အန်တီ။ဒါဆိုကျွန်တော်ပြောင်းမယ်။ကျွန်တော်စိတ်ချနိုင်မှာပါ။စိတ်ချပါကွယ်။စိတ်ချပါ။ဘာလာနားရှေ့ဝင်ကျမ်းပါ။မြည်လေငါ့ကိုတွေ့လိုက်တခါမှအကောင်မပြောဘူး။ဘုမမျိုးဆရာမလေးကိုသူ့အကောင်ဆိုတာ။သူ့အကောင်နဲ့သူ့အမေဆိုတာဘာဆိုလဲမသိပါဘူး။ဆရာမလေးလည်းငိုပြီးပါသွားနေတယ်။ဟုတ်လား။ဒီတကယ်ပြောနေရလား။တကယ်ပြောနေတာပေါ့။အေးအဲ့ဆိုအမေကိုငါပြောပြီးငါမျိုးလိုက်ကောင်မှဖြစ်တယ်။အေးရင်တို့ပြန်ရေးကြည့်လို့ပဲရေးကြည့်လို့ကြောက်မြုပ်လိုက်ကောင်းလို့ဟိုဆံမလေးကိုလေဟိုကောင်းတွေခေါ်ခေါ်ကြီးအဲတုတ်လိုက်ကြမှာဖြစ်မှာမေးရနေစောဘယ်ကကောင်းလို့လဲနော်ဟာဒီလိုလေးကြည့်ရမှာလေအရှင်လေးမြို့အကောင်နဲ့တူနေဆိုတာဖြစ်မှာပေါ့ဆံမကိုကားရင်းနဲ့ခေါ်တာထိုးတော့ခေါ်နေညိုက်တယ်ဟုတ်တယ်ဆံမလေးကြည့်တော့လေပြီးပြီကိုဒုက္ခကိုဆက်ပြီးမရှာစမ်းမှာနဲ့သူ့ရဲ့နဲ့သူ့ကမရှိပါဘူးလူလေးရာဟိုဗျာအမေလည်းကြောက်ဘယ်လိုလုပ်ပြီးနေလို့ရပါလဲအမေရဲ့ဆံမလေးတက်တလုံးစိတ်ဆံမလေးကတော့တူလိုက်ပဲကြည့်မနေနိုင်ဘူးမေကြောက်လိုက်တော့မှာဖြစ်မှာကြောက်လိုက်တော့မှာဒီကောင်လူလေးလိုက်သွားတော့လူကြီးကဘာတက်နေမှာဟိုကမျိုးကလူကြီးကအလေကြီးအဲ့ဒါအမေပါးထုတ်ကိုစိုးရင်းကျိုးနေမှာသားရင်းဆိုင်တော့ပါနေတာအမေကျုပ်ကမတားနဲ့အမေကျုပ်ကမတားနဲ့ကျုပ်စုထားတဲ့ငွေနဲ့ဆရာမလေးကိုကျုပ်သွားခဲ့တယ်ဟာထွက်လာအမေခန်းနဲ့တော့ပါသွားပြီဒီမှာမေဒီမှာမေကျုပ်ကဆရာမလေးကိုပေါင်းကြည့်လို့မဟုတ်ဘူးငွေနဲ့ပေါက်ပြီးဆရာမလေးကိုနိုင်နေစီနေချေတော်တခါမဲ့ယူပြီးကျုပ်သွားခဲ့ပါပြီကျုပ်သွားခဲ့ပါတွေ့ကြပြီရပါဘူးသားရဒီကောင်ကမင်းနဲ့ကကြားနေတဲ့လဲပြီးမှတွေ့ပြီအမေအမေကြားနေတယ်
ไม่ตัวก็ไม่มีอ่ะเนาะพี่ว่าไอ้ว่าไอ้ตัวมาถ้าไม่หายเนี่ยตัวปลดดีๆอันนี้จะพูดออกมาจริงๆเนาะตาบาไปพี่ซ่าอ่ะซิงจะทําอ๋อใช่ๆพี่ว่าเนี่ยพี่จะซ่าๆไม่จ้องแต่บาบาบูเนี่ยเนาะจ้องไม่เอากระโดดกันเลยอ่ะพี่ตาดิตาดิครับครับพี่ตาดิซ่าอ่ะอันนี้อันนี้กินโอเลปิชมาเลย เดี๋ยวนี้จุดว่าให้มีจุดว่าให้มีจุดว่าไปจุดละโอ้งานไม่ชิลไม่รู้ติดจากยูใส่เนาะติดจากยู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 ติด
ตะมาก็ตามไม่ได้มันแพ้ใส่ปาแม่ไม่ติดหรอกมันจะเอาเหนียวแค่นี้ไอ้รอชิ้นละคกแค่นี้ชิ้นต้องชิ้นตะลุงต้องหมอกชิ้นตะลุงหมอกชิ้นหลุดเยอะดีอ่ะจ่อบาไปเลยชิ้นจ่อบาไปเลยอันนี้ตะมีอ่ะสึกาไปเจ๊ตัดนี่บาล่ะตะมีมันไม่มีอะไรจะมาเกี่ยวเนี่ยเกี่ยวอะไรต้องแจ้งให้รู้เกี่ยวอ่ะดีมากครับ ชินเนี่ยเสร็จมาเตียชื่อกงเหนือป้วยซ่าเลยค่ะอเมียซ้อมตะคู่ยောက်อยู่ด้วยตรุเอ๋มวยดีอี้นี่ชูตีนี้เห็นน่ะท่าจ้ะเอ๊ะตรงตัวบ่ฮึเข้าไปရှင်เข้าไปทําไมရှင်เนี่ยเนี่ยหนักท่าบ่อ่ะอะฉิกโกกงกู้ตะลุชินนี้แห่งนั้นดียะอองอยู่แท้ไปเนี่ยตะมาอาสีว่าจ่าได้ไม่จ่ารู้สรเอาแล้วชินตะบ้าบ่มาเนาะ มาจ้างแกมาตรงมาคุยเอ็งชิมมามาล้วนไม่ดีขึ้นแล้วหรอกมาเอ้อตรงป่านี้ดิเข้าไปอลุษิมันติอ่ะมันก็ไต่แตกๆไม่ว่าเนี่ยกูมิมิหึลูเตี่ยวกูโจ้อัถแท้ๆฉีบีมาอซ้ําปะนี่ชิ่นหลุลูซันก็ไม่รู้ดิลีซ้าหลอกไปชิ่นลีซ้าหลอกไปดีมากูมิมิ ฉันจะมาเอาไปเต็งแล้วยาจริงๆมั้ยเอ๊ะทำไมยังเนี่ยอ่ะผิดปอล่ะเนี่ยอึดก็รอเตยเราไม่อยากหุ่นกูก็รอพ่อไม่อยากให้ธรรมะสงสู่เลยอึดเนี่ยผิดไม่เข้าไหนมึงตัวงาไม่อยากให้ไปชูเปลี่ยนมาพอฉิสู่ดากว่าไอ้น้องนึกกูตีตองพี่ซอกไปสู้ยินเอาไปสู้หรือไม่ผิดหรอกไม่ซะดีกว่าดาดิวยิ่งขึ้นกูเปลี่ยนดีกว่านะตรงเนี้ยสร้างจริงไล่เลยสร้างจริงไล่พอดีมากูมิมิ จะมาหาลูเรียวไปทากันกระดิ่งหมดลูเตี้ยอันนี้เนี่ยมันเช็ดชิลูเขาเนี่ยยังอะไรไหมจะมาอย่างนี้ไหมอ่ะเช็ดตัวเราไม่ใช่หรอไอ้เอาเช่นนี้เนี่ยไม่ทำดาริโกมันตีหัวกูตีละต้องยิงซุ่มแต่ทักทิ้งทำไปไอ้เอาเช่นว่าไปดิเช่นใจเด็ดถึงแล้วทันเช่นว่าไปทายแต่ไม่ยอมได้เลยไปกูว่า จะมาจ้าวไปรู้ไหมเนี่ยนี่มาเป็นเขาวุ้นวายเป็นเมืองไหนที่มาดิเออเดี๋ยวดูดูเจนดูเลยเดี๋ยวเนี่ยแบบว่าเดี๋ยวว่ามันมีตึงกันไหมเออเดี๋ยวฉันไม่เอ็กซ์มันกูไม่ได้ฮะดูดูเขาเงยตัวฮะที่พ่อใหญ่ตรงนี้ตัวเองมึงเอาเอ็กซ์มาไม่ได้ที่พ่อของตัวเองที่สนามที่ไรมันล่ะ ฉันจะไม่ตอบบอกบอกนี่จะมาเจอแล้วจะไม่ตอบนี่เราดูดูเนี่ยมาตั้งแต่ไม่ใช่แค่เนี่ยไม่อยากพูดเช่นนี้แล้วเดี๋ยวเจ้าสิยามาเดี๋ยวพูดเช่นนี้ลูกเองลงมาแล้วเลยฉันใจตึงเท่านั้นเองกูไม่มีบ้าเสียลูกเองน้ำมันเลยฮะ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 
ตีหาเตียงอะไรกันนี่จู้ล่ะมึงกูก็รู้ว่าอะไรก็เกี่ยวกับมึงกูไม่ได้กูที่ไปมาเลยแต่กันรู้ว่าสิ่งนู้นนู้นกูลีนี่อะไรนี่เสียเอเรดูแต่ที่เอ็งทำอยู่ก็ตุ๊บตุ๊บโอ้ตาไม่ได้ทำเนาะน้องตุ๊บเนาะเนาะตั้งอารมณ์เย็นอะไร
ပါပါစားကကြိုက်နေတယ်မှာဖျားဖို့လက်နေပေါ့လေဟုတ်တော့တာမင်းတိယူပါလာလောက်ကြတယ်တုတ်ခင်ဗျားနဲ့သင်ရှင်းမှုလားဘယ်စိုးလို့လဲမြို့သားရေတင်းကြောင်တပြည့်ကကိုမြစ်တာဆိုတဲ့စုပ်ကိုခဏမှမိတာပဲဟဲ့ကောင်ဒါကုံပေးရေးရှိလူကြီးလေးကောင်တက်တယ်ချက်ပေးရေးရှိရမင်းလားကွဲကွာမင်းလိုတော့သားခဏကြီးတက်တာကြအကြောင်းကြီးပြောင်းထပ်ပါလားထပ်ပါလို့ပြောလားပြောင်းပါ ပါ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 ပ
ไม่ได้ช่วยเลยก็เสียมาเลี้ยวปลอมเสียแต่ก็เสียมาไม่ตีมาเลยจ้ะจะไปอยู่ท่าตัวเลยก่อนเลยเสียสิบีเสียมาบ้างเสียมาบ้างเสียมาบ้างให้ไม่เจอเลยแกเลยวะที่ใช่มาเลยไม่เอาไงไปเล่นจุลมุนเนี่ยแต่ใครเอาใจเลยไม่ท้าที่ตัวเลยวะไม่น่าเลยล่ะสักทีเลยสักทีเลยพอมาเทียบตัวมาเลยตัวที่มาเลยวะไม่หาไม่ตาเราต้องทำอะไรลุบลุบลุบยังวะก่อนเลยที่ลุงจีนี่มาเนี่ย ก็ได้มาใส่ในกิจกรรมมาใส่ตรงนี้จ้าไปดีมากเลยล่ะเมื่อเช้าที่ถ่ายมาบ่ยอมยืดดูดตัวอุปโภคเลยนะเมื่อเช้าเช้าเนี่ยผมมึงไม่เบี่ยงเลยเมื่อเช้ามาเลยมีกระไรแค่มาคุกเข่าจะเจ็บไหมคุกเข่าจะเจ็บไหมมีอะไรบ้างเอาเงินเอาเงินมาเอาเทคนิคเลยตอนเราเสร็จแล้วเมื่อเดียวเราต้องเบี่ยงเองต้องเบี่ยงเอาเงินช่วยเอาเงินใจเอาหน้าใจคงเดียดที่ไอ้เบ่งเสียเสียเนี่ย เด็กคุกเจ็บบาดเลยมีกระไรแค่หัวหางเว้ยเว้ยโอ้บางอย่างลูกผมไม่ได้ยาเว้ยลูกเด็กพ่อชิบหายไอ้ลูกมันเดียร์ลูกเดียร์เว้ยจบโตแล้วพี่จ่าเสียก่อนเดียร์แค่ดาวลาลูกได้ด้วยพ่อเนี่ยคงเดียร์ที่ไอ้เบ้ยเนี่ยพี่จ่าจะทำอะไรขนาดนั้นเขาไม่ไหวให้เขาโตแล้วพี่จ่าโตแล้วกว่าโตแล้วที่มาเวลาไม่เป็นไรผมไปขาดละที่มาเวลาเวลาไม่ยอมงานไม่เป็นไม่เชื่อมาเลยโอ้เซนิเซโมจูโร่ยาวอีกแล้วไงเนี่ยมวยตัวเดียวเ
ไม่เอาเลยล่ะไม่เอาเลยล่ะที่วันนี้อายุไม่เงาจนที่เจ้าเนี่ยพิมพ์มาจ้าเนี่ยที่วันนี้งาป่วยป่วยเนี่ยเย็นนี้จะมาอาสีว่าจะชาทางเลยมวยที่บ้านดูละที่บ้านดูละไม่รู้ดูได้หรือไม่ก็ยังไม่รู้เพียงงาบ้างงาเราตัวไรเนี่ยมวยก็ยังไม่สมบูรณ์บ้างไม่สมบูรณ์บ้างสิก็นี่จ้ะก็นี่จ้ะช่วยเนี่ยมาเนี่ยชาทางเลยมวยเดี๋ยวเพียงงาบ้างงาตัวไรเนี่ยมวยก็ยังไม่สมบูรณ์บ้างไม่สมบูรณ์บ้างสิมวยจีบ้าจ้าอยากพิ
ဟဲ့ကောင်တော်ဒီငွေတွေနဲ့မင်းငါ့ကိုအကျွေးဆက်ပြီးမောက်တော်ကိုပြန်ပေးယူမယ်ပေါ့ဟုတ်လားဟဲ့လူမပစ္စည်းကိုပိတ်ထားတာမပစ္စည်းကိုပိတ်ထားတာမင်းလိုအောက်ပြန်ကြတဲ့စိတ်ကမြစ်တိုင်းကျွန်တော်ကမှရှိလည်းမရှိဘူးငွေလည်းဝယ်ဘူးကွာဒီမှာလို့လားမင်းသားကမှပြောပြတယ်မြစ်တာတွေ့ပေါ်တယ်ဆရာမလေးကိုအသက်ပေါက်မတက်အသက်တက်မြတ်ချစ်တယ်မြင်လို့ဒါပေမဲ့ငါဆရာမလေးကိုမစော့ကားဘူးယူလည်းယူကြပါလေပါမင်းမသာတိကျွေးပြောတယ်ကြောက်မင်းမင်းမွေးတယ်မင်းကြောက်ရဲ့
မတီးရက်ကိုခေါ်ပါလားသွားပါလားကျော်ဆမဆက်ပါကျောင်းတော်ကတင်ရှင်ရဲ့ကျူရီမြစ်တာဆက်ပြီးပါကျောင်းမတီလို့တီရတယ်ကျောင်းသားကလည်းပြောလို့လိုက်သွားပါဗျာပြောလို့လိုက်သွားပါအဒီအဒီသမီးမောက်တော်ကကျောင်းပြီးပြီမလားအဒီသိလားရင်သိလားရှင်းလောက်မဟုတ်ဘူးကိုမင်းကပြောတယ်လို့လေကျမတို့သားမိပေါ်မှာတင်နေတဲ့အတွေ့ရှောက်နေပြီလေရှင်းသွားတော့မမေကလည်းရှင့်ကိုတင်နေလို့ကောင်းနေကြတာမဟုတ်ဘူးဘာမှလည်းပြောပြမရှိဘူးကဲတော့ပါတော့ရှင်တော့ပါတော့ရှင်းလောက်မဖြစ်ခဲ့ဘူးတော့ပါတော့ဗျာလေမင်းကတော့ကောင်းသိမယ်ကွာကျော်သားသွားပါလို့ပြီးတဲ့ကြီးများဟုတ်မေတ္တာစကားနဲ့ပြောချင်ပါတယ်ဗျာမေတ္တာခုလူလုပ်လိုက်တာမေတ္တာရဲ့ဆရာမလေးကိုဖန်ကောင်းညွတ်ကြမဖြစ်စေချင်လို့ပါအခုလေဆရာမလေးရဲ့ကိစ္စပြီးသွားပြီမို့လို့မေတ္တာရွာကိုပြန်มาတော့မယ်ရွာကြရင်မေတ္တာမိန်းကလေးတူဦးနဲ့လက်ထပ်တော့မယ်ဆိုတဲ့အကြောင်းကိုကြီးညာခဲ့ပါတယ်ဗျာပြန်ပါလေကျုပ်ကိုခွင့်လို့ပါဗျာကျုပ်ကိုခွင့်လို့ပါပြီးတော့ကျုပ်တော့မယ်ဆရာပါလေကျုပ်ပြန်တော့မယ်ဗျာကျုပ်ပြန်တော့မယ်မကြည့်မလင်းနဲ့ခါရိုက်လို့မဟုတ်ဘူးမင်းဘာတွေဖြစ်နေလဲငါတို့သွားကြတယ်ဘာဖြစ်ရမလဲကွာငါရှေ့ငါသိခါတွေကိုလူဝင်လေမှာခွဲသွားတဲ့ကောင်ငါလုံးဝမကြည့်တတ်ဘူးကွာဆရာမင်းရှေ့ကိုခွဲသွားတဲ့ကောင်ဘယ်ကောင်ဒီမျိုးကပဲလားတင်းချောင်းညာကတောသားပါကွာသိလူပါသွားတဲ့ကောင်ငါမြတ်နိုးတဲ့လူကိုလည်းလက်လို့ဆုံရှုံလိုက်ရတယ်ပြီးတော့ငါရှေ့ငါသိခါတွေကိုလည်းလူဝင်လေမှာခွဲသွားတယ်ကွာအဲ့ကိစ္စကလုံးဝမကြည့်တတ်ဘူးအဲ့တော့ဆရာမင်းဘာဖြစ်ခြင်းဘာလုပ်ခြင်းကျွန်တော်တို့ပြောမစားရမယ်တဲနဲ့ပက်ချင်တယ်ဆရာနေငါဒီကောင်အပြတ်ရှင်းနေတယ်မင်းမင်းဒီကိစ္စလွယ်ပါလေမင်းအကွဲလိုချင်လားအကျိုးလိုချင်လားဒါမှမဟုတ်သိလိုချင်လားငါတို့ပြောမှတ်လောက်နေပါကွာဒါမင်းတို့ကသူ့ပါရမယ်နော်ရှင်းလို့လည်းမကစ်စီနဲ့ဒီကောင်ကပညာပေးနေလို့ကဲတော့အေးလူရရင်မင်းတို့စီကကိုယ်ဆက်သွားကြာဒီလိုยูนี่กูยูมิตรอ่ะดีใจไม่หลุดหาတော့มาล่ะคือတော့လေกูยูมิตรอ่ะสิดีนี่หาလို့မစုံจายอยู่นี่อยู่ไม่ขึ้นเลยเนี่ยคือไรตาลินจะจะกูนี่ได้สิ่งช่างอ่ะขึ้นเนี่ยตัวนี้ไม่ได้ตีเลยล่ะตูยูอ่ะเปลี่ยนละเว้ยทําไมเนี่ยไม่ซ้ําอีกเนี่ยเปลี่ยนมาอีกทําไมมันจะถือเนี่ยโอ้ชอบว่าที่ชอบมาเลยอีนี่พาลูกมาไม่ตีเอาถุยละเลยอีนี่ดีโลดาหลุดหาเลยสิไต่ท้องกูจีเฉยดิลงมาป้ามาบ่อีนี่อะคุแลจีเลยเสี่ยมาเลติงเกเรจ้องชิโอตั้วทายไล่เสี่ยมาเลหนีเกเรเอ็งโอตั้วไล่ปีนยองเบ้โอตั้วไล่เยอู้ยูผัดไล่เสี่ยมาเลวยเป้เกเรปะซูเนเอ็งยูทุบิโอนานไล่ชุบเลยโออะยูนี่เปี่ยวต้ายมาเบ้อีนี่တော့ဟာတော့ထွေးလာတယ်တော့ဟာတော့အကြီးလေးမကြားရစီနဲ့တော့ကိုယ်ဟောလူလေးဖြစ်ကဆိုးပါမချင့်တိုင်တာဟောတန်းတန်းနေလို့လဲကုစားရခက်တာဟောတမီထွေးလာရင်ဒီတော့လည်းဝမ်းမနည်းတော့ဘူးအကြီးလေးခက်တဲ့များအကြောင်းဒီစီးလေးခံရလဲလို့ဘာများတက်နိုင်အောင်ပါလဲအော်အေးထွေးလာမှာစိတ်ကူးတစ်ခုရှိတယ်သူယောဂပြောင်းခင်ဗျာမင်းတနည်းတွေ့တာလေအကြီးကလည်းပြောတာတော့ဖြစ်လာအကြီးလို့ပြောတာဒီလိုလေးအကြီးလေးထွေးလာနဲ့အကြီးလေးညှို့လိုက်ပါမယ်ဆီယာမောက်တွေ့တွေ့အောင်ရှာမယ်ကိုမြစ်တာဖြစ်ဖြစ်နေအောင်ဆီယာမလေးကိုပြောကြပြီးအခုညတောင်းရမယ်လေမကောင်းလားရဲ့အကြီးလေးခင်ဗျာရေသူညှို့လိုက်သွားတော့ဟုတ်ပါရဲ့ဆီယာမလေးကဘယ်နေလို့ဘယ်နေမှမသိဘူးလေအလုံးလုံးရှာမယ်အကြီးလေးကလေတစ်ဆက်ပိုင်းရာရောက်တာပဲမတွေ့တွေ့အောင်ရှာမှာပေါ့ဆီယာမလေးဗမာနေတယ်ဆိုတာမြစ်တာကို
အရမကချုံမုံမေးကြမယ်လေမကောင်းလားဟဲ့ကြီးသူကကြည့်ကြတာပေါ့ลูกชาไล่อ่ะเหรอเออครับแต่ว่าก็ไอ้นี่ลูกนี่มาตะหยอกแท้ลาถ่ายเลยอ่ะนี่ง้าโอลาไปมะน้อมเสร็จบาเนี่ยล่ะนี่เสยยังไม่มีง้าโอสกาลาเปียวมั้ยนี่เปลี่ยนมาတော့เปลี่ยนมาเสยยังไม่วินเจอมั้ยสกาลหมดป่าวฮะทวีละเปียวมาทวีละเนี่ยอีนิ้วโตไปสยาเล่บาเลยปูมะล่ะลูกอะล่ะเออบาเพ็ดพญาพูอ่ะเนี่ยฮะดีต้อมาพูเลยย่าล่ะเว้ยอุ๊ยนิ้วต้อพูมาพญาพูรู้ย่าล่ะมะหมอกล่ะเนี่ยแหละฮะမျိုးဝဖရားမှာငါတို့မရောက်ဘူးတာအကြီးလေးကလည်းပူးတင်တာနဲ့ပြီးတော့ဆရာမလေးရဲ့လိပ်စာဟမ်ဆရာမလေးလိပ်စာဒေလာနင်တို့ဖရားမှုတော့မှဆရာမလေးရဲ့လိပ်စာနဲ့ဘာဆိုင်လို့လဲဒေလာနင်တို့မရောက်ရစီလာမလူးနဲ့တော့ဟဲ့အော်မိတာရဲ့အကြီးနဲ့ဒေလာမျိုးကိုတောင်းဗမာတဲမလဲမျိုးမှာမတမာသူတွေကပေါ်ပါပြီနဲ့ပြီးတော့မျိုးသားတွေကလင်ညာလှည့်ကြပြီးခေါ်သွားတယ်ဘယ်နဲ့လုံးလဲအေးဟာနေပြောတာလေဟုတ်တာပဲနေနဲ့အမေကိုလိမ့်ညာပြီးခေါ်သွားရင်ဒုက္ခပါပဲကောင်းပြီလေငါနင်းတို့လိမ့်စာပေးလိုက်ဒါပေမဲ့နေငါပြောတာတိကျမှတ်သွားကိုကြဆရာမလေးနဲ့တွေ့လို့မေးလို့ရှင်းပြောပြလာငါနဲ့နေနဲ့လက်ထပ်ပြီးသွားပြီလို့ပြီးတော့ကြွားမှာလဲငါချမ်းချမ်းမမနဲ့အရင်တိုင်းပဲလှုပ်နေလှုပ်နေပါတယ်လို့တိကျပြောပြလိုက်ကြားလာကြားပါလေတော့ပြောတော့ပါပြောတတ်ပါတယ်မလို့နဲ့နေမပြောရင်နေနဲ့ကလည်းအတွေ့ပဲနေတော့ဘယ်တော့သွားမှာလဲမနေ့ကျန်သွားမှာဘယ်လိုဖြစ်ကောင်းပြီလေငါမနေ့ကျရင်နေတို့ကိုကားကြီးလိုက်ပို့ရင်လည်းဆရာမလေးလေးစာကိုပေးလိုက်ကဲနေပြန်တော့ဖြစ်မယ်လေဟာဖြီးသွားကလေဖြစ်မှာဖြစ်ရလေထွေးထားရဲ့ဒီကြောက်တာဆီယမ်မာလေးရဲ့အဲ့ဒါကြောင့်ဟုတ်ပါရဲ့ဆီယမ်မာလေးရဲ့ကိုမြစ်တာဆီယမ်မာလေးပေါ်ဘယ်လောက်ချက်တည်းဆိုတာကြည့်ပါတော့ဟိုကိုမြစ်တာတနာပေးပါအောင်နော်ဒီလိုမပြောပါနဲ့ထွေလာရင်ကိုမြစ်တာရဲ့အချစ်ကိုကျမရာနှုံးပြေယုံပါရဲ့ဟိုကျမတို့ရွာကိုလိုက်သွားကြမယ်နော်ကိုမြစ်တာကိုကျမလက်ထပ်မယ်ဝန်တာကဆီယမ်မာလေးရဲ့အကြီးလေးဝန်တာကကိုမြစ်တာရိုက်တာဆီယမ်မာလေးကို
ta so yin tuma lo mna khan mna jwa twa cha me no ko ba mami aku chin ya chain gao me kwa do bi long sa cha gao me chin ne ee bya nit ta so de gao chou a ye gon so ko chou sa ne tong ye shi twa bi ku khmya twa ma be sin bi lo de pha ni sa ma wo di gao than naw lo ma tyaw de shi lo chain de ya da chain de da bo kwa da so ma ku ne chou a pya chin ba ni lo maung ni san na ma so ne di gao ma pe kin ga ee ee si si sa ga ri chou yin ni ครับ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 คร
ဟုတ်ပါ रे အဲ့ဒီလူကောင်မဲကိုကျုပ်တို့ရွာကိုရောက်နေတာကျုပ်တန်းရဲ့တောင်းတို့လေခန်းလေးကိုအသွားမှာသူတို့ပြောနေတာကြာလို့ကျုပ်ခြုံဖို့ကိုရနေချောင်းနားတောင်တော့ဟိုမောင်ကြီးတို့လက်ကောင်လေအဲ့မျိုးကောင်ကပိတ်တံပေးပြီးမိတာကိုတတ်ခိုင်းနေတာကိုကျုပ်ကြားလို့အကြီးလေးကိုလာပြောတာဗျရှင်ပါလေသူကလေးကိုပြောနေခိုင်ရှင်ပါလေအကြီးလေးကိုကဲပါအောင်အဲ့ဘယ်လိုလုပ်ပါမလဲကျွန်တော်ရဲ့ငါတို့နာမကြည့်ဘူးပြဿနာကြ
လူတွေစုခဲ့သူမိချမ်းတော်လည်းခဲ့ပြီလားငါဆရာမလေးနဲ့လိုက်သွားလိုက်မယ်အေးအေးဆရာမလေးနဲ့သွားကြပါဦးဒီတော့ဆက်ဆက်နော်ဆက်ဆက်ဆက်မယ်လို့လေပင်ကြောင်တစ်ပည့်ကကွန်ပျူတာကြီးရဲ့မာဝါစဗျာမာဝါစဩညိုတော့လူရောပါမာဝါဗျာမာဝါမာဝါမတောင်းတော့မြည်ရရပဲကဲဆိုသားမအောင်ခင်ဗျာချုပ်ကိုဘာအင်းရောက်ပါအောင်မလို့လေရောက်မှာဟုတ်လာတာမဟုတ်ဘူးကွာရောက်ပါအောင်လာတာမဟုတ်ဘူးမင်းတို့လုံးဆရာရှိလို့လာတာဒီကတော့ဒါမင်းယောက်ျားမို့လားယောက်ျားတို့ယောက်ျားတို့ပြောသားမှာကွာမင်းကကိုရှင်းရှင်းနဲ့ပြောသားမင်းကကိုတတ်ရှင်းတယ်မို့လားအေးငါဆိုတဲ့ကောင်ကလည်းသေမဲ့ရက်ကိုရင်ကောက်ပြီးစောင့်နေတဲ့ကောင်ကွာတတ်ဆန်းလေတတ်ဆန်းဟဲ့ကောင်တော့ဒါမင်းသေးတယ်နီးတွေးသေးရင်ရှောက်ပြောမင်းနဲ့မင်းဘဝကူကောင်ကဆူတောင်းတာဟဲ့မင်းပြန်စားပြေးချာတာမင်းကဘာသာရုံးလဲဆိုရပင်းချောင်းပြန်လာတာပေါ့ပင်းချောင်းတွေရကုမြတာဆိုရင်တတိယမျိုးတွေရပြုတ်နေမှာတော့ပြန်မလာလို့ရမလားကဲအခုတတိယမျိုးညောင်ရောက်နေပြီရှင်းနေပြီနော်ဘာသာလဲဆရာမဟဲ့
သွေးထွက်လို့နေမယ်ကျန်ရအောင်နော်နေပါဦးဆရာမနေပါဦးဆရာမမြစ်တဟဆူရဲ့ကျုပ်ကိုတကယ်လက်ထပ်ပါလားတကယ်ဘောကုမြတားရဲ့ဟုတ်တော့ကုမြတားနဲ့လည်းမချလို့ဘယ်သူနဲ့လက်ထပ်မှာလဲဘာသာလိုက်တော့ဆရာမရဲ့ကျုပ်ဝမ်းသာလိုက်တော့ဗျာကုမြတားနဲ့မဟုတ်တော့မျိုးတူတူသွားမယ်မျိုးရောက်ရင်လက်ထပ်မှာဆမတကယ်ပြောရတော့ဆမတို့တကယ်ပြောရတော့မြစ်တော်ဆိုရဲ့ကျုပ်နေနေလာလာစောင့်စားကြူနှက်ပါပြီဗျာစောင့်စားကြူနှက်ပါပြီဆရာမရေကိုမေတာဒါလေးခဏထားလိုက်အောင်နော်အင်ဂျင်ရအောင်ဟုတ်ကဲ့ဆရာမဒီလေးစောင့်နေဆရာမဟုတ်ကဲ့